কোথায় ওই মিলা? মেয়া দেউ লা মেয়াও দেউ, তো মেয়াও দেউ। ওই ওই মাও না সাম জ্যাক, মারে কোপা বে কোকা কাসা এন্ট্রো রে মালিক নিয়া লাগে এন্ট্রো। তুমি আয় আর রুবি রায় কেস এন্ড্রো বাদ জলে ওয়া ইংই ইংই বিও যাবো হ্যালো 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 হ্যালো, জি ক্যা ক্যা ওকে ওকে ওই না ই পাও ওই ও আ হো আও বলে সরি পিওর হবে না হো ডিসকো আনি বেলি ও কোটাই সিস দিনা ও না না সিন সাই রম না ওকে ဆိုတော့ hello ဟိုဟာ discon ကငါမနိုင်တော့ pc မနိုင်တော့ဒါပေမဲ့ဆော့မှာနောက်မှာနောက်ဆုံးက discon ထွက်လာတယ် why why are you dark okay okay why are you dark ဆိုတော့ဟောတခြားလူ dark discon နဲ့ရအဖြစ်ပြေလို့ okay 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 ဟောအကိန်းနဲ့ရင်ဝင်လဲဦးလေအေးဝင်ရမယ် hello ကြာလားအင်ငယ်ငါတပွဲစားနေလိုက်မယ်နော် link တက်ကဘသူရောရပါလေ link တက်ကဟိုဟာလေဘာလဲကိုထဲစစ်စစ်တိုင်းနေမဟုတ်လားမဟုတ်လားမဟုတ်ရင်ဘာမနော်ဟယ်လိုဟယ်လိုဘာသာမမကြောက်နော်ဒင်းထက်ဘာသာမမကြောက်ရဘူး3 3စက္ကန့်ချိန်ရမယ်ဟုတ်တယ်လို့ပြောနေရပြောကြည့်ပါဦးဒင်းထက်ဘာကြီးပြတ်မပါတော့လားအာဒီဒီ map ကမှာပါအောင် so ready လားအားလုံးပဲ northern northern yuri place ထိုက်လား ready ပဲလားyes very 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 coca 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 gas and no machine na wa ba le cho so le ti phim me ba yi le okay so sa bi hello badat badao na mi ni me blue com le khu mi ti de pa lo ya la so mai tong yin ya de ho mai ma tong yin ga ro tait se me pye ya ja 3 years and ni ne no nice 3 years nice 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 boy mi mi lao ni ya la wa mi tan ni ja ni ya ငါတဲ့ရိုက်မနော်ငါရီမကောင်းဘူးငါဘက်ဝကြကြီးငါနေရင်ဖောက်ငါချောင်းကြီးလို့ရရဲ့ဖောက်ဖောက်ကြီးဝေးအောက်မှာဝိုင်းဟာ that's that's မလိုက်နဲ့မလိုက်နဲ့ရမင်းတို့မယုံအော်မယုံလို့ image ကျေပါတက်ပေးမယ်လीဟေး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 ဟောလိုက်တက်နေချော်ရီချော်လိုက်တက်နေငါကနေဒီယန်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 ကိုNo, celebrity, TY. TY, celebrity.
celebrity culture why ah အချီမိုဒီနန်လောက်လာ celebrity သိရောက်ဆောင်ကျွန်တော်တွေးလိုက်ပါကျွန်တော်တွေးလိုက်ကျ shorty အလောင်းကြီးစက်ကြီးပါအန်ဒါတေကာလာအန်ဒါတေကာကြီးဟိုဖူမိုဟိုအန်ဒါတေကာမိုမိုကျွန်တော်အန်ဒါတေကာလောက်ဆွဲပါလေချီရဲ့မိုမိုမဆွဲရမို့ကျွန်တော်ကဒီ round ပြင်တင်မှာတင်မှာဘာလို့လဲဆိုတော့ကျွန်တော် vigilante ကျွန်တော်တော့တက်လိုက်တယ်နောက်ကနေ triple လိုက်လာဆိုတော့တက်ပြီးလိုက်ငါ image အဲ့ဒါ image တော့တမ်းမဟုတ်ဘူးအဲ့ဒါ imageဒီမစ်ကငါနောက်လိုက်နေရခွေးအနောတာဟုတ်ဆော်ဒီဒိုဒိုဟိုဟိုဟိုတက်ပဲသူအလောင်းစီရပြေးသွားတာကျွန်တော် vigilant တို့ကျွန်တော်ဒီ round ပြင်တင်မှာတင်ပါပဲလို့မတည်ပါဘူးချီရမင်း vigilant ကမတည်ဘူးလေမဟုတ်လေတော့တက်ပြီး responsibility ရှိရတယ် round ပြင်တင်ရမို့လားမတည်ဘူးမတည်ဘူးငါ image ကို form ငါနောက်လိုက်လို့ဟာ okay ဒိုဒိုကောက်ကဘယ်ကနေပို့มาလဲကောက်က discount ကနေဟိုဟာ bro မိုက်တုံးလားမိုက်တုံးပါလားမိုက်တုံးမယ်ဆိုရင်ဟိုဟာငါ Discord join လိုက်ခဏ Discord က Islamic Mission Discord လို့ရလိုက်ဟိုခေါ်လဲဘော့ဟာဖြစ်လိမ့်မယ်အီးမေးလ်ကိုဗုတ်မယ်အကုန်စကစ်ဘာလို့စကစ်လဲငါအီးမေးလ်ကိုဗုတ်တာလေအကွာအီးမေးလ်သိရမှာကွာအော်တော့တန်းသိရွာအဲဟိုဟာမယုံနဲ့ shorty မယုံနဲ့နော် shorty မယုံနဲ့အဲ fuck you even you know ပါရမလာငါတက်စပြောင်းတော့မပြီးမှတက်ခွေးတာတက်စပြောင်းလုံးမယ်မိုက်တုံးပါပါအဲပြီးတော့အတန်နဲ့ထပ်ဖြစ်အောင်ငါအရင်ကခေါ်လူတွေအတန်နဲ့ထပ်ရဖြစ်လို့အားကြဘရိုအစင်ပြရဆိုရင်တော့လာလိုက်လေရချန်နယ်တော့ကမပြင်ပြလိုက်မယ်နားနေကောက်ကခဏနော်ကျွန်တော် talking မှာပေးထားလိုက်မယ် bro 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 ကမရသေးဘူးဆိုတော့ကျွန်တော် talking မှာပေးထားတယ်အာကော discount မှာပေးအောင် discount ကဂက်စင်တော်မှာပေးထားတယ်အများနဲ့ဝင်ကြည့်ဂက်စင်တော်မှာဟိုဟာလေဂက်စင်တော် rule ရှိလို့ရလိုက်မယ်ဝိတာပါကြီးတယ်ဒါ passer ပဲတပီးမိုက်တာ okay the pawn နဲ့ဒါငါးမြားမနေနေထိုက်လာငါးမြားဦးမလို့ခွေးတာချီငါးများမလို့ဒီမက်စ်နဲ့ဟိုမက်စ်ကိုလည်းလင်းထက်ကပြောနေရလားမကြောက်ကျွန်တော်ယူပြီးနားရဲ့တိုးနေတိုးတိုးနေလင်းထက်ဒီမက်စ်နဲ့ပလေးစ်ကိုတွေးလိုက်တယ်ကငါနာမဝေးလေဗျာများဒီမက်စ်ကငါနာမကျွန်တော်မဟုတ်ကျွန်တော် travel နဲ့မတွေ့ရင်တော့ပလေးစ်နဲ့တွေ့ရမယ်ရောပလေးစ်မြေကြီးဟိုမှာ kitchen မှာဒီမက်စ်ကို kitchen လဲဖောင်းပါလေမရနာမလေ kitchen မပြီးတော့မှအဲ့ပြရဲပါဘူးကြောက်ဘောကဘယ်မှာတည်သွားလဲလင်းထက်ပြောလေဟိုလေညီကန်ရှိရနားမှာလေအနားမှာတည်ရဲဆိုထိုင်လာပဲဟိုလေမင်းနဲ့ခါလဲနှာခေါင်းပဲရှိရတယ်မှာငါမဟုတ်တော့မင်းပဲလေဟာဘာဒီမှာလူတွေအများကြီးရှိနေရဟောငါယူလို့ထင်တယ်ဒါပေမဲ့မင်းဖြစ်လာမသိရဝင်ငါဓာတ်ကိုတကောင်နဲ့ပြေးထားလာမသိငါမှမေးလောက်ဓာတ်နဲ့ညီအမတ်တက်သွားလို့ရရေရေရေ fuck you fuck youမင်းတိမယောငါမသေးရောတီတီမီနေအဲ့ကဒူဒူလားမသိဘူးခွေးတာခွေးတဲ့ဒူဒူလားမသိဘူး no ဒူဒူလေးနဲ့ဒူဒူပြဲဒူဒူအဲ့ဒူဒူလားမသိဘူး oh no အော်မဟုတ်ပါလင်းတဲ့မင်းတက်တာမလားဟဲ့ခွေးကမဟုတ်မင်းတက်တာဆိုပြီးတော့ငါလိုက်ပြီးတော့ညှောင်ပေးမယ်မင်းဟုတ်ငါတကယ်တိုင်းညှောင်ပေးမယ်လို့ခွေးတာနေုံနေငါတက်စပြလောက်လိုက်အောင်လိုက်ညှောင်ပေးမှမယ်ဆိုမင်းဟာyo trip i'm back that hey helios a neo မတက်နဲ့မဟုတ်ငါငါမင်းတင်ပြလိုက်တက်ငါနောက်လိုက်ချောင်းကြည့်ပြီးမယ်ဟောချီးပဲအေးမကြိုက်နဲ့မကြိုက်နဲ့ okay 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 ဟောမီးပြင်ရမယ်မီးကနာရောပြောင်းပြန်သွားအောင်မယ်အခွေးပလိနာပလိမယုံအေးဟာ place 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 ဟာ UV allowance နားနေ place စီးကောက်တော့ဝိုင်းမိဖြတ်ပြီးတော့ triple air triple LE ဟိုတယ်ဟာနားလေးနဲ့ရှိရကျွန်တော် blue link နဲ့ရှိရမယုံမေးကြီးလိုက်မဟုတ် link တက်လေးနဲ့သူလေးနာဘယ်မှာတည်သွားလဲဆိုတော့ dining room မှာတည်ပါရ UV allowance dining room မှာတည်ပြီးတော့အပေါ်ထွက်သွားတယ်အပေါ်ဘက်ချမ်းအဲ kitchen ဘက်ကိုထွက်သွားတယ်ငါ kitchen မှာတွေ့ရသူနဲ့ငါနဲ့ငါ dining room နဲ့သွားရမှာ allowance တွေ့နေငါပြောပြီးပါရနော်ငါတာဝန်ငါပြောပြီးပါရမင်းတို့ယုံတာမယုံတာမင်းတို့တာဝန်ငါပြောပြီးပါ place ဆိုတာလုံးဝပြောပြီးပါ
လင်းထက်လို့လည်းငါတက်ရင်လည်းတက်လို့ရတယ် sorry တဲ့အကောင်ငါ့ကိုလိုက်စားနေရတဖုံးနဲ့မှငါ့ကိုလိုက်စားနေဘာမှမရှိရမှာလဲဆိုတော့ image ကလည်းပွဲစားတဲ့ငါနဲ့တွေ့တယ်ဆိုတော့ blaze ကိုမင်းတို့ဘာရှိလဲ blaze ရဲ့ဟိုစားပါလဲဘာလို့ခေါ်မလဲဆိုတော့အဒီပိုင်း blaze အော်မ blaze မဟုတ်ဘူး image image ရေငါ့ဖို့တယ်တင်နေခွေးတိုင်ငါ့ဖို့တယ်တင်နေကြည်ရငါ့ဖို့တယ်တင်နေတက်လာတက်လာတက်လာခွေးတိုင်တက်ချက်မပြေသလားကျမပြေဘူးတကယ်လေးကောင်နဲ့ကျင်တဲ့ဆောက်နှစ်တူဖို့တူဖို့လာလုံနေမဟုတ်မင်းမေ့ရုံလားမင်းသေးမှာတလားငါမသေးဘူးစိတ်ချဟုတ်ဟိုကောင်ငေါ့တတ်မှာမဟုတ်တော့ဆိုတော့တခြားကောင်လည်းငေါ့မယုံတော့ငေါ့ငေါ့တန်တော့အသေးချာကြီးတိတာဝိုင်းဟိုသူတို့ဆိုတာအဲဒါဘလိုလဲရပြီမိရခက်လိုက်တာအေးမေးအေးမေးတန်းတန်းမဟုတ်မဟုတ်ငါ့ကြောင်နဲ့ငါ့ယူတယ်ငါ့နဲ့ပဲငါ့နဲ့ပဲလဲငါ့နဲ့ပဲလဲမသေးသေးအောင်လင်းလင်းတက်โอเคโอเค၃កောင်တော့လာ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 ဒီပြက်လာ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 မင်း၃កောင်ဆိုရင်ငါလုံးဝတက်ချင်လဲမရှိဟိုဟိုကောင်လဲတက်လို့မရအောင်လာလာလာမသေးနေတော့ဒီလာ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 ဟုတ်ဒီ task ကိုဒီ task ကဘာလဲငါပြောပြရမလားဒီ task ကိုဟမ်လင်းနဲ့မသွားနဲ့သွားရင်တိမ်မှာနော်ငါပြောပြပါမယ်ဆိုမင်းတို့ကလာလာလာဒီပဲပဲလာလာလာဒီတော့မီးလောင်နဲ့တန်းရဲကြားနေရလားမသိဘူးမနောက်မနောက်မဘလေးစီနော်မင်းတို့နောက်မဘလေးစီနော်ဟဲ့ငါပြောရနော်ငါပြောရနော်မင်းတို့နောက်မဘလေးစီဟုတ်ပြီလေအဲခွေးသားပဲပြောက်သွားသလားအကောင်ဘာမှမလုပ်ဟိုလာလာလာငါမီတင်မဲ့တော့ခေါ်တော့မချီးပဲလားဘလေးစကို wifi လဲရအောင်လာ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 ဒိုင်းနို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 ကြောကြောရောနင်းနဲ့ကြောဝိုင်းဒီနဲ့ကြောဝိုင်းငါတော့ဗလဲငါတော့ဗလဲငါတော့ဗလဲအခွေးတာမပြေးနဲ့ရောင်းတင်းတင်းကြရရလိုက်မပြေးနဲ့ရောင်းအချူမပြေးပါဘူးမပြေးပါဘူးမပြေးပါဘူးအောက်တင်းတာပါဟာအာဗမေးဘာတက်စီလဲပြောပါအောင်ဘာတက်စီကျင်နေရဘာတက်လဲတဲ့လားတဲ့လားငမွေးဟမ်ငမွေးဗီဒီယိုငမွေးတုတ်တဲ့ဟာလေအော်ဗီဒီယိုငမွေးတုတ်တာအော်အဲ့ဒါအရင်ခန့်ရတလားအဲ့လက်ဖွေရရှာလို့ခေါ်ရတလားဒီခန်းမှာလက်ဖွေရှာမရှိဘူးရောင်းအဲ့လက်ဖွေရမှာမဟုတ်တာဗီဒီယိုဟိုဝိုင်းလေမင်းပြောဗီဒီယိုတုတ်တာဆိုဘယ်နှဘာတော့တုတ်မှာလဲခွစ်တာအမသိရောမင်းမဲရောအင်းလေဗီဒီယိုလေးဟာအော်မသိရောမင်းမဲအော်မင်းမဲရောဗီဒီယိုလေးအဘာပလေးပါလားဗီဒီယိုလေးအားငါရှုံးပြီနော်မသိအမလာမလာမသိဟေး fuck you ငါတီဗီတာ fuck youမရှုံးဘူးငါ့ကိုအာဒူရတဲ့ခါရမိုင်းတလားဟာဒါပဲဒါပဲအီးမေးဆိုငါ့ကိုမယုံဘူးဖက်ဆောင်းနဲ့ခွေးသားလေးကြည့်ကြည့်ပါတကောင်လေးဆိုပြင်းစရာကြီးတလားတကောင်လေးပါချီရဲ့မမလူလူကများလာမှာလူကများလာမှာလူကလူကများလာမှာခဏလေးပြောဖို့ကောင်းသွားမှာဘယ်လိုဝင်လာလဲဟိုကအတန်ပြောကြည့်ပါဦးAndy Andy Andy Jozolin Jozolin ဟောJozolin Jozolin Nikki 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 နဲ့ Jozolin စကားပြောပါအောင်ဒီထက်ကငေါ့နဲ့ဆိုရင်လင်းထက်ပါ Jozolin Nikki ကျန်ရမှာ Jozolin ပြောကြည့်ပါအောင်မနေ့ကဆိုရတယ် Hello Hello Jozolin ပြောကြည့်ပါအောင် Hello Jozolin ဟောကြားတယ်ကြားရတော့ Andy Nikki က Nikki က Andy လား Nikki ကလားဖြစ် Andy ရောအန်ဒီရဒီမန်အန်ဒီဒီမန်တန်နေပြန်ထွေးပြန်ဝင်လာတယ်အန်ဒီပါပါတယ်အန်ဒီပါပါတယ်ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ကျော်တော်လေးကစောင့်ပါလားဒီခဏတော့ခဏကမိုက်အရိုက်တက်နေလို့ဟုတ်ကဲ့ခဏခဏလေးစောင့်နေရအောင်အဲဘဲကောင်လေးမှုန့်နေတာငါကောင်ဘမ်းမှာအတူတူစောင့်ကြပါဟာကျွန်တော်အန်ဒီငါဘမ်းမှာနော်ကျွန်တော်အစော်ကြီးတင်ရအဲ့ဒါဘလူးလေဘလူးကမတင်တာထွေးပဲဟာလေးနဲ့ဘဲကောင်လေးလို့ place လာတာမမမခဏခဏပြေးသွားတယ်။ဟုတ်ကျွန်တော်မိုက်ပိတ်ထားတယ်လေ။ဒီမှာပေါ်တာ။ဟာဘေကောင်လေးအတန်ကျင်းနေချီး။ဟယ်လိုဘယ်လို။လေးမောင်းနေတယ်။ဘေကောင်လေးမောင်းနေရလဲငါဘမ်းမှာနော်။ငါစိုးကြီးသိရင်ချော့ပြီရအောင်ဟုတ်ပြီစား။ခဏခဏစကားမပြောနဲ့။အဲလီမိုးလည်းကောင်ဘမ်းမယ်ဘေကောင်လေး။ဘေကောင်လေးမှုတ်ပြန်မှုတ်ပြန်မှုတ်။ပြန်မှုတ်။ပြန်မှုတ်စမ်းထိုက်လာပြန်မှုတ်စမ်း။ထိုက်လာ။ပြန်မှုတ်စမ်းရအောင်။ What the fuck မဟုတ်ဘူးလေဟာ။အ
အဲအဲစားမှာလားကျော်စောကျော်စနေရပြီလားကျော်စနေပုံမှာလဲရပြီလားဟာလားစားပြီလားအမင်းပဲဘလိတ်ခွေးသားအော်ဖောင်းချားရချီအလောင်းလိုက်စားမှာ Headphone wire wireless that what would you recommend wireless ပေါ့ဒါပေမဲ့ delay delay မလို့ခြင်းဆိုတော့ဟာလို့အေးပြောပြောငါ comment ပြော comment ဟွာဖြစ်နေလို့ဒီဒီတစ်ခါလဲကျွန်တော်တက်တယ်လို့ပဲဘိုင်းတက်တယ်လို့လားsheriff ah ah sheriff so sorry nga ba le ti la na na bele le de kala na be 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 bon eh aso main de ngao like ku be nga along lai sa ma tola ngao ma de ngao ma de le bo ho sorry ngao ma de le no bo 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 ho me me tat lai nga na long ya ma main main me mo kwa main main yin nga ta long mae sa ma main main nga ta long sa ma na long sa ma tola so so dai bo de gao toa pi yo thai da thai da de gao tat chi dai thai da de gao tat chi dai me ma wa me ma wa yin nga main dao wa sa le အရှိရတော့ရှိရတော့မဟုတ်ငါငါငါပါရောရောတက်မယ်ပါဆိုလို့ဘုံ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 အာလိုက်ပါလားလေးလိုက်ပါလားလေးငါဒီစားရမ်းဒီခဏခဏခဏဘယ်သူမှမပြောရင်ငါပြပြမယ်နော်ဘာလဲရှော်ဒီကထိုင်တာကိုတတ်သွားတယ်ဟိုရှော်ဒီကရှရစ်ထိုင်တာကယူယူလူတွေနဲ့ငါတဲ့ဟိုအမရှေ့ကကိုတူကိုသူစိုက်ွားတယ်ဘလိစ်ကလက်ထဲမှာဘုံကြီးကွာသလားငါတင်ငါတင်ဘလိစ်ဘာလဲတရားရောက်ဘလိစ်ကိုဘုံပြီးတယ်ကွာသလားအာအန်ဒီအန်ဒီအတန်တန်ကြားနေရဟမ်အတန်တန်ကြားနေရအတန်တန်ကြားနေဟုတ်တယ်ဟာမဟုတ်လေအဲ့ဒါငါတန်ထက်နေမှာလေငါတန်ထက်နေဟယ်လိုဟယ်လိုအာစကစ်ကလေးရဟိုဟာရှော့တီရှော့တီနဲ့ဟိုဟာကဆူဆိုက်ွားတာထိုက်တာကဟိုဘလိစ်ကဘုံပေါက်ွားတာအဲ့ဒီအတန်ထက်နေတယ်အတန်တန်ကြားရတယ်အဲ့တော့ဘုံအဲ့တော့မကြားဘူးပါရဲ့ဘုံကောင်ပါတယ်ကလောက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 ်နဲ့ရှော့တီကသွားတက်တာထိုက်တာကိုအဲ့ဒီအတန်တန်ကြားနေရအန်ဒီအတန်တန်ကြားနေရအန်ဒီအန်ဒီစားတော့လို့ YouTube ပဲငါငါတစ်လုံးမစားလိုက်ရဆိုတော့ငါနှစ်လုံးစားလိုက်ရမှာဟိုခွေးတတိုင်းဒါနဲ့ဘဒူကခေါ်ွားရလေဟိုဟာဗာလေမီတင်ဘဒူခေါ်ွားကျောတော့နေခုနမီတင်ဘဒူခေါ်ွားလော်ရင်နဲ့လော်ရင်နဲ့ပုံစံဆိုရင်အဟိုပါမင်းလားဟိုလင်းတက်ဟောလင်းတက်ဘာလို့ခေါ်ွားအမိုင်းသူတိလို့လားလင်းတက်မင်းဘာလို့မီတင်ခေါ်လိုက်ခုနဟဲ့လေကိစ္စကိုမယုံနဲ့ဟဲ့လို့မမမင်းဘာလို့ခုနမီတင်ခေါ်ွားလဲလို့လင်းတက်အဘယ်ကဒီမူလေးရှင်အဘယ်ဒီမို့လင်းတက်ဘာလို့မီတင်ခေါ်ွားလဲငါသိချင်တာဟမ်အဲ့ခုနဘုံတန်ကြားလို့လေဘုံနဲ့ကြခေါ်လိုက်ပို့ဆိုးမှာပေါ့တခြားကောင်စီရောက်လိုက်ပြီးတော့လေချီးရဲ့အဲ့နားအောက်အောက်မှာဟိုကအောက်မှာအောက်မှာအပေါ်မှာမုံဟိုကမောကမင်းတဲ့မှာဘုံရှိတော့ဆိုသူနဲ့မင်းနဲ့ဟိုကထိပါလို့အာညီ ID ပေးလို့ရလားအာဟိုကကုတ်ကုတ်နေပေးရမှာอ๋อ also me จอซอจอซอนี่สิมาบ้งเนาะจอซอจอซอนี่มันโดนเนี่ยไอ้ KS KS KC อ่ะไม่ยอมเนี่ยอ่ะส่วนอ่ะส่วนหมดเลยตั้วไปบ้งเลยมั้ยลินดะไม่ตีใจอ่ะตะเกดีบ้งเลยคุยตาเว้ยบ้านิกิขออ่ะดิแอนดี้เอ้จ้านี่โหฮะแอนดี้นิกินอมาเตยเอาไลว่าอะไรวะจอจอซอลิงอ่ะโหบาเลยบ้งไล่ไปหนีได้หว่าเปล่าล่ะบาเลยลิงน่ะเปล่าก็ดีโมเลชั่นดีโมเลชั่นบ่กูสนูหลูฮะเบลบ้งไล่ไปอ่ะมาเลยน่ะโหอ่ะเมโอวีดีโอได้ถอดมาอ้าวสรุปลิงแท้แล้วเพียงผิดแล้วเลยว่าสรุปเยว่าว่าเลยสนออเวนเจอร์อัสรีบอกอย่างบอกดิโอ not มาเลยแอนดี้บอกดิวะဒါပေမဲ့အန်ဒီကငါတပွဲမှမသိသူလိုက်ပေးနေရလဲမဟုတ်လားထင်တယ်ငါတဲ့အဲ့လိုပြောအဆက်ဆင်လားသူပဲဟမ် no ငါပါလေတလားငါပြောရင်ငါ့ကိုလာတက်မှာနာမပြောတော့ပါလေအန်ဒီအရထောက်ပါ Let's get it let's get it မကျော်တော်လေးကိုလည်းဒီဒါလင်းနဲ့လည်းဒီဒါဘုံမလိုက်ပေးနေခုနကလင်းထက်ထိုက်တာကိုပေးသွားတာသူပြောတာကျွန်တော်အဗန်ညာအဲ့မသိရောဒီတက်တယ်ဟမ်ကျွန်တော်ဒီတက်တယ်ပေးလို့ရနေကီလာနေအဲ့ဆိုနေကီလူတလားမတလားကြည့်လို့ရရနော်ကျွန်တော်နဲ့ဆွဲတာအဘယ်ကနေနေကီတရားရောက်လူတက်ရင်တလားအဲ့ကောင်ဟိုပါပဲဗာလေဒီမိုလစ်ဘုံကိုင်တကောင်ဖြစ်လောက်မယ်
နေမင်းရလေဘွဲစာနဲ့မသိတော့ဘူးလားဟဲ့မသိတော့ဘာလို့လဲဘာလို့လဲမင်းလူတက်လို့ရတာပဲပြောမင်းလူတက်လို့ရရင်ငါပြောမယ်ဟမ်ရရလင်းတော့တက်လိုက်လင်းတော့တက်လိုက်မင်းတိလိမ့်မယ်လင်းတော့တက်လိုက်မင်းလင်းတော့တက်လိုက်တိလိမ့်မယ်လင်းတော့တက်လိုက်မင်းမတက်လိုက်လင်းတော့ဒီနောက်သွားတက်ကြည့်ငါတကယ်ပြောနေတာငါပြောပြမယ်သွားတက်လိုက်အဲအလောင်းကားကောက်ပြီလားတက်လိုက်မင်းမတက်လိုက်မင်းမတက်လိုက်ရောက်တင်းတယ်မင်းမတက်လိုက်လို့မင်းမတက်လိုက်မင်းမတက်လိုက်လို့ရောက်ပြောခွေးတော့သာအတက်လိုက်ပါဆိုရပြီနောက်တော့အောက်ကောင်တက်အောက်တက်ဆက်ကောင်လေးတက်မင်းမတက်မင်းမတက်ရောမင်းမတက်ရောဒီဘစ်မင်းမတက်အောက်သာဘောအောက်တာမင်းမတက်မင်းမတက်လာလိုက်ငါမမတက်နဲ့တော့ကွေးတာငါတလုံးရရင်ငါနိုင်ပြီလို့လို့ကျင်လို့အော်နောက်တော့အမောင်းနာမင်းနောက်မှာမင်းတက်မင်းတက်ဒီမတက်လာ။ဗီဂျင်းလာတီတော့အော်ချီကောပြောနေတာငါကီလာထင်းလို့မင်း။ဟာ။အဲကျော်တော့နေတာပါ။ကျော်တော့လေတကယ်ဘာဖြစ်လောက်မင်းငါထင်တော့တက်လာဟိုကီလာဖြစ်လောက်မယ်။ချီကငါလည်းရှာပြီးပါဘယ်ကောင်အဲ့ဒါငါနောက်လိုက်ပြီသလား။အလောင်းသေးဘူးမလုပ်နဲ့။လာသူသားရကငါလည်းမင်းတက်လို့ရမင်းလည်းငါတက်လို့ရတော့။အော်နီကီလေမေးတယ်လက်နီကီဒီကောင်တက်လိုက်နီကီတူတက်လိုက်တက်တယ်ပါတူတက်ဆိုတူစစ်လို့ရ email ကိုဆက်လိုက် email ဘာကောင်လဲဆိုတာတူလူတက်ထားရင်ဓာတ်ပုံစံနေပုံမလားမသိငါထင်တာပေါ်လားကိစ္စအေက database ကိုကျွန်တော်တို့ဆက်လို့ရတယ်ဟုတ်လေနီကီကဒီတက်ထားတယ်ဟွာကဟိုကျွန်တော်ကဒီတက်တယ်ဒီထက်ကိုဆက်တယ်ဟောအခုရောအခုဆက်လို့မရတော့လားဟိုအခုဆက်တယ်ဟုတ်ယူပြောင်းနေလားယူပြောင်းနေတာကြီးတို့ယူပြောင်းနေမင်းတို့ task ကမပြီးတော့ဘူးလားအမယူလာပြီအမယူယူဝိုင်းတက်ငါ gravy နော်ငါ gravy နော်အေးအော်တက်လို့မရအောင်ဆိုယူတက်လို့မရ gravy ဆိုငါတယောက်တည်းပုံတက်လို့မရအောင်ဒါ adventure မလားဘယ်ကောင်လဲအော်ရေလာလာလာအာလို့အဲ့လို့အော်လင်းတက်အဲ့ဆိုမင်းရှိမှာအော်အေးလူပြန်တက်လို့ရရနော်โน้ตไคก็ไปว่ะพี่ไอ้กองตะกองเนี่ยแท้ๆมาชื่ออ่ะตั้วพี่ตั้วพี่หมอบๆไอ้กองตะกองเนี่ยแท้ๆมาชื่ออ่ะแต่งารู้ตะกาวปุ๊เนี่ยดิถ่ายส่องเนี่ยมาเตยจ้ะงาอลองซ้าจริงเนี่ยอลองซ้ามางาไหนมาน้องเมย์มาซ้าไปอ่ะสิต้องมาป่ะเนี่ยเอาตัดไปป่ะเป็นจริงป่ะเนี่ยลิ้นแตกกว่าบ้าลูกเมย์มีตินขอเลยป่วยซ่าเรางาตะเกเตยคันตุ่ยเราไม่รู้เมย์ลิ้นเนี่ยมีตินขอตอรี่มาว่ะဘုံအော်ဘုံမဟုတ်ဘုံတယ်မကြာနာ sorry ဘုံတယ်မဟုတ်ဘုံတယ်မဟုတ်တပင်ကဘုံတယ်ကြာနေတာလို့ပဲဟောဖြစ်သွားပြီတဲ့ကျော်တော်လေးကကျော်တော်လေးကဘုံဟာကွာတလားတေးဝချင်တာထင်တော့ဟုတ်တယ်တေးဝအဲ့တော့လောင်းစားရအောင်ပါမယ်အလောင်းပြောက်နေကျော်တော်လေးကလောင်းမပြောက်ပြီးတော့အလောင်းမပြောက်ပါအဲ့လေပါလေညင်ဘောချဆိုပြီးပြောရတယ်ငါအလောင်းငါမဟုတ်ငါလူတက်တကောင်ဘောချာဆိုပြီးပြောရင်မလဲနဲ့ငါအလောင်းကြီးရဲ့ကောင်းချီလာအလောင်းသွေးမင်းတို့ဟာ report မလုပ်နဲ့ငါအလောင်းကြီးရဲ့ကောင်းဘာလို့လဲဆိုပြီးတော့ဘောချာဘယ်ဘောချာလဲငါအလောင်းကြီးရဲ့ကောင်းပါဆိုငါမယုံဘာလို့ခုနကပြောနေဘောချာပေါ့ဗျာမင်းရှာရှည်ရွတ်ဟို meeting call လေငါ rule ကြီးမလို့ဘာလဲဟိုထိုင်လာ ruler ဟိုကဟိုကောင် ruler ဆိုတော့ကြည့်လို့မလို့ဥပမာကွာထိုင်လာကွာ demolish လည်းဖြစ်နေတယ်ကွာအဲ့ချိန်မှာဟိုကောင်ကောက်တက်လိုက်ဒါပေမဲ့ဟို shorty နောက်တော့ထက်တက်လိုက်လည်းဖြစ်နေတယ်လေမဟုတ်လားအာဘာငါကောက်ပြရူကြီးမလို့ shorty ကဟို shorty ကဟိုကနေတေတာဘုံနဲ့တေဘုံနဲ့တေတာမဟုတ်ဘူးဘုံနဲ့တေတာတယောက်အဲ့ဒါထိုင်လာပေါ့အဲ့ဒါကိုပြောနေအဲ့ဒါငါရူကြီးလို့ရပြောနေရလာလာလာဒီဘက်တော့တမတတ်ပါနော်တောင်းပါနော်နော် task ပြီးရောမဲရနဲ့ဟိုပွဲကမစားကစားလို့တက်နော်တက်နော်နီကီမင်းတက်လို့ရတယ်လူတက်လိုက်ဘာမှဖြစ်ဘူးတက်ရရင်တက်လိုက်ကျော်တော်လေးကတကယ်ဘုံပေးရလူဖြစ်တာပဲအေးဟုတ်မတင်ငါတင်တော့ခုနအီးမစ်လားအီးမစ်မလား right vision ali အဲ့တဲ့ဒီမှာပုံးရရဒီမှာပုံးလို့ရရနတ်တိလေးထားနော်ဝယ်စားနေတေးမှာကျေးဇူးပါလင်းတက်မေးတက်လို့ရလားလူတက်လို့ရလားဟိုငါလူတက်လို့ရဟန်အောင်လိုက်ရမှာအမှငါအလောင်းကြီးလို့ရမှာအဗန်ချာအဗန်ချာနော်တက်မေးလူတက်လို့ရလားနော်တက်
မရဘူးသိကြလားသိကြလားဟာကြည့်ရောအဲ့ဆိုသိပြီပါလားငါဟာအဗန်ဂျာမို့အဗန်ချာမင်းမင်းလူတက်လို့မရဆိုသိပြီဟိုဟာအဲ့ပူပူမိုက်တယ်ပါလို့ရလားမင်းမင်းမိုက်သုံးရင်ရမယ်ခဏခဏငါ not their voice အတန်ကိုကြည့်လိုက်မခဏnota tu ne hello la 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 ya la ya ho ko na lai me juvi lang piao ne oh juvi lang ne juvi ya ma tet ji ya bye bye mo nga juvi piao ne so juvi te wa la po nikyu ta ta account mi ta mi ma ta hey niki hello hello mata ba khui no ta nga ti bi da khui no ta no ta khui ko mi nga ti de mo mo nga pyo pya aw ma da la ho di lobby ya nga pyo pya aw ma wait andy nga cha ni ya hello aku tu tu ni ni ya le so sakai thai pyo ni ya le sakai thai pyo ni ya ဟုတ်啊ကြာလားလင်းထက်ခွေတာမိမိသိမခေါ်ရတဲ့လားငါမထိုင်လာအလောင်းရောရှော်တီအလောင်းရောပြီးရင်ဟုတ်နောက်တစ်ယောက်အလောင်းငါစားလို့ရတဲ့လားခွေတာဘုံကောက်ဘုံကစားလို့ရလို့လားဘုံပေါက်တဲ့စားရတယ်အဲ့အခွေတာကောက်ခေါ်တာငါတကောင်မဲ့စားလိုက်ရတယ်လားအဲ့ဟိုဘာလဲရှော်တီလောင်းတာဘယ်ကောက်လောင်းတာမစားလိုက်ရတယ်အဲ့ဒါပဲအခုအဲ့မှာဘာကြီးလဲခေါ်လဲကျွန်တော်အလောင်းမဟုတ်မခေါ်ရင်ငါစားလို့ရတယ်ထိုင်လာအလောင်းဟောစားလို့ရတယ်အကုန်စားလို့ရတယ်ပေးနာဘာလို့ပေးနာပါတော့โอเคရပါတယ်နာမိုက်ဖွင့်မှာပူမိုက်မှာမဟုတ်မမိုင်းအန်ဒီစကားပြောကြည့်ပါဦးနှစ်ထပ်ဖြစ်နေလားလို့အန်ဒီဟယ်လိုလို့ကြားလားအဲရနှစ်ထပ်နေနေဖြစ်တော့ဟောမိုက်ဖွင့်တာကြည့်ငါပြောကြည့်မယ်မိုက်ဖွင့်တာကြည့်အာဆိုပြီးပြောဟယ်လိုလို့ဟယ်လိုအန်ဒီမိုက်ဖွင့်တာကြည့်မိုက်ဖွင့်တာကြည့်ရအတန်ကြားဆုံးမယ်ကြားလုံးမယ်အဲ့ဒီမိုက်ပြောင်းကြည့်နှစ်ချက်သုံးကြည့်ကျန်နေလောက်နေတာနှစ်ချက်ဘလို့ပြန်ချနေရဟယ်လိုဟယ်လိုဟယ်လိုဟွာမင်းကမိုက်ဖွင့်ထားလိုက်ငါတို့မင်းမိုက်ဖွင့်ထားမှာငါတို့အတန်ကောင်းပြန်ချအောင်ဟိုမိုက်ဖွင့်ထားကြည့်ဟယ်လိုနာမကြတော့မင်းစကားပြောကြည့်ပေါ့စကားပြောရင်ငါကြားလာလို့ဟယ်လိုဟယ်လိုအေးမကြတိတ်မကြတော့ဟယ်လိုအော်ကြားတော့မယ်ဟာတင်းထက်ကြီးချီမို့မိုက်ဟွာလုံးနေရဘဒူရောက်လားအော် join ရောက်လားအန်ဒီမိုက်ကိုပြင်ရောအန်ဒီမိုက်ကိုပြင်အဲစပြီနော် ready ပဲနော်ကျူရောလင်းထက်ချီမို့လို့မိုက်ကိုမှုန့်နေရလားလင်းထက်လိုအပ်စကားဖွင့်ပြောပဲမိုက်ဖွင့်လိုက်ပဲအေးအမိုက်တွေမှုန့်နေတကောင်ကောက်ပါလားပါမယ်လေပါလေဟုတ်ပါပါလေငါ discount မပေးထားရင်ဟိုပါလေဟိုမိုက်တော့ဖွင့်ရမှာပေါ့ဟေးအေးမီဆက်လုံးဆက်လေပေါ့ခဏတော့ဘာတက်စလဲမသိဘူးမှတခုတော့ပြီးသွားလင်းတက် ဟော UV ဟာ ဘယ်ไล่มาเบ้ๆๆไล่มาเบ้ไล่มาง่าๆดิบัดตัวมาอีเมสเต็มมาเนาะไอ้เนี่ยอปองนี่ปุ๊กจ๋ามาเนาะมารู้แล้วเปียเฮ้ยๆง่าบ่รู้เลยดิล่ะง่าอเซซินเนี่ยโอเคพี่จินชื่อพี่จินชื่อง่าเราไลค์ไก่เนี่ยง่าเราไลค์กันเนี่ยအမေစိတ်ရတာမတည်ငါးမြောက်ဟောဖြစ်ပြီးပါပြန်တော့အာကနငါတက်စကားလုပ်ဘာကြီးဘာကြီးယူရီအမေစိတ်ရတာမတည်ဘူးလို့ငါတို့နားလာအေးအဲ့ဒါပြောနေတာအမေစီကလင်းထက်ရငါမတည်ကြအောင်အဲ့နှကောင်းဘိုက်မလာနဲ့မလောက်နေငါလူတက်ဖို့ချောင်းနေရပါလို့ရလားမိုက်တော့ရတယ်ไฟต้องยาบาร์ดาเมไมต้องยาแอนดี้อ่ะ2ตันผิดเลยอะจองอ่ะโหไมเตชาต้องดูขอจินนะ2ตันผิดတော့ตึกอิ่มไม่ปีเดี๋ยวมันเนี่ยเราเบลอ่ะยอมออกมา
မော်တက်ကအများကြီးပါဘူးလည်းမသိဘူးအေးပြီးွားမြိုင်းတာအော်အီးမစ်လောက်ွာယူယူယူငါတက်ကဟောဝေးတယ်မှာယူလေအတမနော်အဲ့ကောင် join ကီတာကြီးဒီနာဥစားဟိုဟာစောက်ရက်ချက်ချက်ဥစားကြီးမဘူးဟုတ်တယ်ဟုတ်တယ်ဘယ်မဟုတ်လဲဘယ်မဟုတ်တာလဲအဲအလဲရောက်စားနဲ့ဝေးဝေးသွားအလဲရောက်စားစီမသွားနဲ့ဖိချင်းပါရနော်ဖိချင်းပါပြေးပြေးပြေးဖိချင်းပါပြေးအင်ပိုစတာကစီမဟုတ်ဘူးဒီမှာတက်လို့ရတယ်အင်ပိုစတာကစီလုံနေရဲ့လင်းထက်မဟုတ်ဘူး join ဒါပါလိမ့်လဲပြေပြောက်ရောဟောဒီဝေးငါမွေးနဲ့ဘာလုပ်အောင်လဲမသိဒီမှာတို့တိကျလိုက်ခဲ့ပြတယ်။နာမတိကျ Story game stream ဘူးလား Story game stream တာမဟုတ် Story game ကဟိုပါလဲငါတရကစားပြီးနောက်နေ့ကျရင်ထပ်ကစားမှာဟာဟိုမကစားနိုင်မှာဆိုတော့ကျောက်ကွာဟိုကစားမဲ့ဥစ္စာရောရထားတယ်ရေဟာတက်စ်လုံနေတယ်ရာချီတက်စ်လုံနေတယ်လီယာဟုတ်တော့အီးမေးလ်နဲ့ပလီးစ်နဲ့နောက်ဆုံးရှိရေငါပြောလို့ join ဖြစ်လောက်မယ်ငါထင်တယ်မဟုတ်ဘူးလားဒါကငါ join မယ်မသိရော join join ငါရှိမှတော်ရတာ join ငါရှိမှတော်ရတာတော်တော်လာပရိုဂျိုင်းပေါ်တောက်ရတယ်ပရိုဂျိုင်းပေါ် please ကျွန်တော်တက်ကြပါကျွန်တော်တက်မရှိနေဘူး please တူတူကြီးတက်တူတူကြီးထင်တယ်ခွေးသား yes တူတူမဟုတ်ဘူးတူတူမဟုတ် join လို့ငါထင်တယ် join လို့ငါထင်တယ်မဟုတ်ဘူးလို့ငါမဟုတ်ဘူးလို့တက်အော် share ညင်းနေဘာမှမပြောပဲညင်းနေရတယ်လားအဲ join မဲ့တလား तू ဘာလုပ်နေလဲမပြောဘူးဒီမောင်ရောင်လေးတောက်ရတာတွေ့တယ်ကျွန်တော်ဘုတ်လိုက်No, no, then vote wrong. Ngao mo vote no, kuita. Wei, ngao mo vote, skip de gong, ila gong. Fail gong la ma ti. Chi mo ngao vote na gong, hey, tong gong lo. Hey. Oh my god. Chi be ken gong lo, li so ngao gong lo pa wai. Azui neutral pa ma la ma ti, imposa na gong ye, pyo neutral de gong ye. ဖောက်ကိုင်းလေးတမောမစွင့်ခြင်းဘူးလားအာကစားစီခြင်းလားကစားစီခြင်းကစားမယ်လေဖောက်ကကစားပြီမယ်ငါများနေဘာဟိုဖြစ်လို့ဖြစ်ကြမှာမသိဘူးဟိုဟာတုံးကစတရင်ရအောင်မတနေအေးအန်ဒီမတက်နဲ့နော်ငါတက်စလေးလို့တက်စတပြီအောင်အန်ဒီငါနာမအန်ဒီငါနာမရစ်တီတီလုံးနေရအကေးစားရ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 ဘယ်ဟုတ်ကေးစားနီကီမဟုတ်လားဘလို့ရောကျွန်တော်မင်းဘာလို့လဲဟမ်မိမိဆိုတော့ဘာလဲဘာလို့လုပ်လိုက်တာလဲအဲ့ဟို impostor ကိုလေအိုးကျော်စောလီ nice nice nicky ကျော်စောလီမင်း room မသိဘူးမလား right room မသိဘူးမလား room မသိ no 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 ကျော်စောလီဒီရောင်ငါဖို့တို့စားနေရတကယ်စားနေရတို့ကျော်စော်နေငါမအချိလာခွေးတော့စားကမဟုတ်ဘူးအပြားမဲ့ဖုန်းဆိုလို့အဲ့ဒီငါ့ကိုပေါ့ဘူးကျော်စော်နေဘူးလင်းတက်ကြံနေဒီနဲ့ကြံနေရငါမဟုတ်ဘူးကျော်စော်လင်းဘယ်ဟုတ်ပြီးပါကျော်စော်လင်းပုံပါငါဘာလို့လို့လဲဟာအမင်းပဲဆိုချိလာဟေးဘာကောင်းတယ်ကဲကောင်းလို့ချိတယ်ပေါ့အဲ့ငါတူတူကြီးရရှစ်ငါတူတူကြီးရရှစ်တလားငါမရပါဘူးငါတူတူကြီးငါတူတူကြီးကျွန်တော်အသက်ခံနေတယ်တယောက်မှလာမတက်ကြအောင်ပိုးလိုက်တယ်တူတူကြီးကွာချင်းတော့တော်တော်လေးကဟိုကောင်ကိုသွားပြောရလားဟဲ့အင်မိုစာဖာညာချင်းဆိုရအေးတူပြောတော့မဟုတ်ဘာမှမဖြစ်ဘူးအနိကီကတီးသွားရတယ်ဘာလားပေါ့ဒီကတူနမေမှာဒီနေသူကဟဲ့ဟိုဟာဟိုဟာအေးလေအဲ့မိမိကလေမိမိကအဲ့လိုမျိုး imposter မှာမှအထပ်ပြီး imposter ပါ
Yeah, imposter မှာထပ်ပြီး install imposter လာ။အော် lemon ရောက်လာပြီ။ Bro နေ bro နေအောင်လုံး Hello bro ထအောင်ဟင် Hello confused ဖြစ်နေလားပါ။ Debug ကြီး။ဒါက share ပြပါအောင်။ Search တက်ပြီးသေးပါတယောက်လေးကြည်အောင်လေးကျွန်တော်ကြည်အောင်အေး join လို့ငါခေါ်နေတော့အတယောက်ကြည်အောင်ကြည်အောင် तू sabotage machine ကလေပေါ်တင်းလုံနေတလား तू ပေါ်တင်းလုံနေတလားမသိဘူး sabotage machine तू ပေါ်တင်းလုံနေရအိုင်းနေနေကြီးမာဝါလားဟာဟောချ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 ာအာလူတက်ပြပါနေအနောက်မဲ့စားနေရသူကပြီးမှဟော ready ဖြစ် ready နော်အားလုံးပဲတော့ကြည်လာမကြသေးလို့နားသေးလို့ပါရပြီရပြီအင်ပေါ်အင်ပေါ်ချာကြီးဟိုဖြစ်သွားလဲဟုတ်ကဲ့အင်ကြီးတွေဝင်လိုက်အင်ကြီးဝင်လိုက်ပြီအင်ကြီးဝင်ကြပါတုံးလုံးကြီးကြည့်မကောင်းဘူးအင်ကြီးဝင်ကြပါဝေးထားတဲ့အတိုင်းပဲနေတယ်ပင်တော့လုံးနေလေအာဘယ်သူကြံ lemon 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 ready lemon I'm new ဖြစ်နေ lemon ဘယ်နေပြန်ထွက်ပြန်ဝင်ကြည့် hello ဟိုင်း okay တူမဆောင်လားစရအောင်ဖနာခဏစားလိုက်ရအောင်အဆက်ရှင်လေးကြားလိုက်ပါ12ရောက်ဆိုတော့ငါဟိုလောက်လိုက်အောင်မယ်ဟို neutral ကို၄កောင်ထားပေးထားတယ် no what the fuck ယက်လေး neutral ၄កောင်ဆိုတော့ဟိုဟာ8កောင်ចាំမယ်8កောင်မှာ2កောင်ဆိုတော့ငါတို့ ghost က6កောင်ចាំမယ် ghost 6កောင်ဟိုဘက်ကဟိုဟာဆိုငါ neutral 3កောင်ဘာလဲ dark ကို3កောင်လို့ပေးရမလားခွေးသားဟမ်ဒီကောင်နှစ်ကောင်ပဲလောက်ပါ။အမင်းမိတ်မနေဆိုရင်တလားဟို imposter ၄ကောင်ပြောလိုက်မယ်တလား။ Ready ready ဟိုလေမော် ready ။ Okay ။ချာချာ။ New trailer တော့99လေးရတလားခွေးသား။ငါမင်းဘန်ပြီးအောင်ခွေးသား။ Oh Snoop the why ငါ hi လို့ရတယ်။ Snoop Dogg ။ဟို Andy ကအင်ဂျီနဲ့။ငါကောင်ပုံလို့ရတယ်။ကျောကျောလေးဘာလို့လဲငါပြောပြမယ်ဘာလို့လဲအဲ့ပါ imposter လဲငါပြောပြမယ် hello ကျောကျောလေးဘာလို့လဲလို့ငါပြောပြမယ်တကယ်အတိအပြောပြမယ်ဟမ်အင်းပြောအင်းပြောဘာအတန်တုံးနေဘာကြီးနင်းရင်ပြောလို့မဟုတ်မဟုတ်တကယ်အတိပြောတာငါတကယ်မင်းဘာလုပ်ပေးလို့ရတယ်ပြောငါဝင်းငင်ထုတ်ရတယ်နော်ချီပဲကေတာမို့ထားရတော့ဟိုဟာဝင်းကြီးကမင်းနေရာဖောက်ကြည့်လို့ရမှာဒီဘုံနေရာဖောက်ကြည့်လို့ရတယ်အပေါ်ပဲဟဲ့ကျောစောကျောအာခက်ကျောစောလာလာလာဟဲ့မြန်လိုက်တာမြန်လိုက်တာဘယ်မှာတွေ့ရလဲပြောပါအောင်ဟိုဟိုဘယ်လောက်နေလဲခွေအဲ့ဘယ်ကြီးကြီးခေါ်လဲဟာတာကနေဒီယန်များလားဟုတ်ဟုတ်ဟုတ်အဲ့တော့တည်နေတာချက်ချင်းအေးတော့ English ပြည်ပြည်ပြောချက်ချင်းမှာပြောသွားတာရဲ့ကနေဒီယန်ပြဖို့များတယ်အာဂျီအောင်ပြောတည်တာကိုတိုက်ခေါ်ပြီးမှမီတင်ကတက်လာတာနော်အေးချက်ချင်းကွာဘာပို့ဘာပို့ပြီးပြောလဲအပဒက်စ်ခေါ်တော့ငါအလောတေလို့အာလက်နေအတန်လက်နေဂျီအောင်အတန်လက်နေပြန်ပြောပါအောက်ဆင်းသွားတယ်အောက်ဆင်းသွားတယ်သူဟုတ်လားမခင်ရင်ဟုတ်လားဆိုရင်နေနေထိနေနေနေဟောငါပို့လိုက်အဲ့ရေကတော့အာဂျီအောင်ပါပါကြီးဂျီအောင်အလောင်းလေးဒီတိုင်းထားလိုက်အစီအပြေသေးရဘာပို့လိုက်တာသွားတာဒါမို့သူဟိုကတော့အောက်ပလေးပြောတာသူတို့လားမသိကြတာအောက်ပလေးပါလားမသိကြည့်ဟဲ့သူတို့ဆိုတာပြီနော်အောက်ပလေးပါလားမသိဘူးကြလဲအရှုံးခံလိုက်မယ်ဒီဂိမ်းဝင်ဆော့ရင်နေမသက်ပါဟေးကျေးဇူးပဲပွဲပွဲမြန်မြန်ပြီးရပေါ့ဩတကယ်ပြီးွားကြီးကသူတို့ကြီးထင်တယ်တကယ်ပြီးွားတာထင်တယ်တကယ်ပြီးွားတာထင်တယ်သူတို့လားမသိဘူးဟာအော်မဟုတ်ဘူးခင်ဗျာသူတို့မဟုတ်ဘူးအာမိုင်ကောက်ကဘယ်လိုရမှာလဲဆိုအာဥပမာဗာလဲ Discord မှာရှိရဲ့ဟိုဘော့ comment လိုက် Hello နာနာငါဟိုဟာဒါလေညက်ရှင်းနေပေါ့မျက်မှောက်ခြုံရှင်းနေယူယူငေါကြည့်ယူယူငေါကြည့်တာလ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 ာအမေမလားခွေးသားငါတက်စရာဟိုးပေါ်မှာဒီမှာလက်တစ်ခုကကြည့်နေရတမျိုးပဲဒီထဲမှာမလိုက်နဲ့မလိုက်နဲ့ယူမလိုက်နဲ့ယူမလိုက်နဲ့
ငါ invisibility လို့ယူထားလေဒီဘက်မယုံပါနဲ့တပိုင်းတပိယောင်နီကီမင်းကတပိငါချိပါဝိုင်းခွေးသားမလာနဲ့မလာနဲ့ကိုမလာနဲ့မလာနဲ့ကိုအေးရှော်ရီမင်းမလား小一天的气的吗别妈打爆我们好狂呀这边我们 Fuck you Yuri Fuck you 这边我倒完了这边我倒完了 Yuri 哥我不灵诶表 Hello 家里表我要去鱼倒完了You will share extinguish လုံနေရအမိုင်အေးပြောလို့ကြားတယ်ဟမ်အာ sorry ပါလေမင်းပြောငါဘာမှမကြောက် Hello ကြပဲကြားလားမဟုတ်အတန်ကိုကြားတယ်မင်းဘာပြောနေတာမကြောက်ဘာပြောရလဲလို့ခေါ်ပြီးပြောတယ်ကဒီခွေးကောင်လဲဟာခေါ်ပြီးမပြော sorry ခေါ်ပြီးပြောလို့ sorryชอรี่ขอพี่เปียวหลอชอรี่ชอรี่เอ้ขอพี่เปียวดิฉิเว้ยไม่เปียวดิรู้ดิรู้เปียวบาเลยอ่าจนโนบรูตัดตัวแล้วน่ะเบียวตัดตัวชูรี่หลอเปียวเนี่ยดิขวยตามาจ้าวล่ะบรูตัดตัวแล้วชูรี่ฮอดิโฮลีชิตยูลายောက်ล่ะတွေ့ไหลล่ะไปๆๆเอ๊ะหลุยๆข้างในข้างในได้ละได้ละจะต้องขอออกมาอ๋อซาเลนไซด์ผิดตาละว้าๆๆบาเลยเอ่อชอรี่งาซาเลนไซด์ผิดเนี่ยเดี๋ยวดูเมียวเกบี้ฮาก็บอกเจินอ่ะอ๋อได้ๆเกบี้ไอ้เมียอ่ะล่ะเมียอ่ะมันเมียอ๋อมันเมียอ่ะเมียอ่ะจะต้องเอาดาเปียวอ๋อจีออนวิเจเนตี้อ่ะตูมาตะละยะละไม่ดีเกบี้มาล่ะอูยเนี่ยไทไลท์ใช่พี่อ่ะကျွန်တော်အပေါ်တက်သွားတယ် shift ကတီးသွားတယ်ဟိုအဲ့ဒါ UI ပဲ UI ပဲကျန်တော့ UI ဆက်တာခံရရတယ်ဒါတည်းရောက်လာတာအမကတော့ဝင်တော့ရှိလာတောင်းအောင်ရှိနေနိုင်လေတောင်းမောင်းရောနှစ်ကောင်းလုံးရှိနေနိုင်လေ6ကောင်းအာထိုင်လာအော်လေအာဖြစ်နေတယ်ထိုင်လာဘီဖရင့် UI ဖြစ်နိုင်တယ် UI ဖြစ်နိုင်တယ် No way UI မဟုတ်တော့ TY နဲ့ဖြစ်နိုင်တယ်ကွာလာဟုတ်တော့ခုန TY ထိုင်လာအဲ့မို့ကျွန်တော်တို့ပဲနဲ့လုံးဝမတွေ့ဘူး။ဆွဲပဲနဲ့လုံးဝမတွေ့ဘူး။တပည့်တိတ်ဝိုင်းတွေ့တာနော်ခင်ဗျာ။အေးလေတိတ်ဝိုင်းလေ။အဲ့ဒါကြောင့်မတွေ့ရလေ။ကိုကအဲ့မှာရောက်လာတဲ့ဟာကိုတွေ့လို့ဖုန်လိုက်တာ။ကစ်လိုက်တယ်ဘာမှမသိဘူး။ကေးပါ။ဟာစကစ်တယ်ဘူးစကစ်လိုက်တာ။အော်ယူရီဖုန်တိုင်း။ဝေးယူရီဘာလို့ဖုန်လဲ။ဖုန်စကစ်ကြ။ယူရီ။အာယူရီချဲပြီယူရီဒီဘက်ချဲပြီယူရီတော်တော်လေးကျန်တော့မှာ Hello hello sorry จ้าล่ะ Hello Hello จ้าๆเอ้ยซันเนซ่าคุณน่ะผิดตาล่ะโหอกูบาเลยยูยิตกว่าล่ะคุณน่ะยูยิตกว่าล่ะฉันน้องไตราตกว่าเนาะอยู่อีกเนี่ยตกเนาะบ้านไว้จ๋าตกตัวได้เออฉันยูยิทีมาซันเนลงเลยอ่ะไมค์เนี่ยตัวอ่ะชูตู้ตู้ဆိုပြီးတော့ပိတ်ပိတ်ရှင်ရင်းဝင်တယ်ပိတ်ပိတ်ပိတ်ရှင်ပိတ်ရှင်အဲ့ဒါပြောအဲ့ဒါကြောင့်လေကျွန်တော်လူစုခွဲနေခွဲနေခွဲနေလမ်းဟောလေအစ်စပါလို့တိုင်းနေအောင်ပြတ်လို့တယ်ယူသွားပြီရထည့်ပြောင်းနေโอเค T1 အောင် T1 ပါလို့လေ T1 ပါလို့ပြည့်ရင် T ပါလို့လေကျွန်တော်ကိုလေဟောအကောင့်ဘို့ T1 ဘို့what the fuck bro bye you are fucking fucking bro go me ta bi ta blazer pro v ဆိုရင်ငါတို့ငါ astre ကွာဒီမောက celebrity ခုနနေကြီးကဘာလို့ပြောသွားလဲဘာကြောင်အဖန်ကြောင်အော် ty နဲ့ yuri ပဲကြံမှာကွာကျွန်တော် vigilante လူလိုက်ကြည့်နေရကိုရပါဝချပါ vigilante ကို yuri ပြတယ် yuri ပြတယ်လို့အဲ့ဒါ
ว้าวาเลยกว่าว้าวบาลเนาะตอมไม่ตะลุยอ่ะตอบพี่จนลูมาไว้เปลี่ยนได้มั้ยมองสกิลไล่มั้ยมองไม่รู้ว่าเป็นเนี่ยมาตัดชิโอเกมอ่ะตีว้าอีตื้อล่ะตื้อล่ะปีว้าปีว้าตัวดูเปลี่ยนตะเลยโอ้ my god นิกกี้อ่ะตัวอซิสเซนต์นี่อซิสเซนต์อ่ะกูว่ากูจะซะได้เลยนิกกี้นิกกี้ซูซายว่ะโอ้ my god ขนาดนี้จ้ะบ้าวะไอ้เหรอสู้ใส่ไว้ what the fuck นี่แหละเนี่ยปีนั้นแหละมันผิดมันผิดไหนผิดอ่ะโอ้ตู้แต่มีนะครับจิมี่เนี่ยสามีตาฮัลโหลจ้าล่ะนี่กี่บาลูสู้ใส่ว่ะฮัลโหลนี่กี่บาลูสู้ใส่ว่ะวิจิเลนเนี่ยปิดลงไม่เอาอูมาตัวเตะตัวโอ้โหอเซเซนอ่ะวิจิเลนเนี่ยปิดอ่ะตูอ่ะอ๋อวิจิเนตเองชื่อไอ้ตัวนี้ปิ๊บขึ้นไล่ตาแต่วิจิเนตเนี่ยตะเกมไม่ชื่อกว่าล่ะมามาปิ๊บอีตีว่ะนะอ๋อเวทไทเล่าตัวเนี้ยอ่ะซัสนี่เอาซะตะช้าเอาอยู่เลยอ่ะมองว่าตะช้าคน2รอบอยู่เลยอ่ะมันนครลงอ่ะอีโบนครมาห้องเนี่ยเราจะวิจิเนตนี่จะวิจิเนตนี่จะตัดไล่ตาตู้เกลาทีนโลจ้าซอลี่หมูละไอ้อ่ะอะดูบลูแล้วอะตะปาดิว่ะมันตีอยู่แค่สุกีลาไว้ไม่ทีไหนจะมาตัดไปดูตัดไหนดับจะน้องตัดไปมาแล้วไม่ทีเอ้าเปล่าเอ้าเปล่าตัดไหนดับจะน้องมาหูหรือจะน้องไปไม่เนาะตัวไม่เนาะตัวอีโฟบีดูวีทีไหนไปอีโฟบีดูวีทีไหนเฮ้ยอยู่ตีอาบอกมาจงหิวเลมอนทีไหนน้องใส่ก่อนจะน้องบอกเลมอนใส่ก่อนก็อยู่แต่ลูกก็กว่าชื่อแชนเนลมาเลยเลมอนเลมอนฮัลโหลฮัลโหลฮัลโหลฮาวายฮัลโหลพอตะเกไซเลยูรีทีเนยูรีทีเนก็กูดูทายแลนด์ลูกอ่ะฮะกูกูแค่ได้ไซเลนด์ลูกอ่ะไซเลนด์อ่ะยูรีทีเนยูรีทีเนมาเลมอนทายแลนด์ไล่ดาวโอเคเลมอนอ่ะว่าลงไหนดาวอยู่อีบ้องแหละอาม่าไม่อยู่ล่ะมานายเลียวอยู่แต่มันไม่ใช่เจ้าไม่ฟังเลยเนาะเจ้าไม่อยู่ล่ะใช่หัวกูแหละไม่ตาบีเนาะไม่เนาะตาดูบ้องมาเลยดูบ้องมาอยู่อีบ้องมาอยู่บ้องเลยไม่เอาไปจั่นเนาะมาซะเออเดี๋ยวแล้วมันได้อยู่แล้วก็ไม่ได้ไม่เอาไปจั่นต้องจั่นซะมีโอ my god ฟังรู้เหรอโนไม่ไหวแล้วมาดูโดนยิงอ่ะโดนยิงอ่ะไม่โดนมาล่ะเว้ยไม่โดนมาล่ะเว้ยที่เป็นแต่ถอดล่ะดูตีไว้ดูแล้วใช่มั้ยทีชิงนี่อ่ะส่วนเฮ้เฮ้ถ่ายแล้วนายมีอ่ะเฟกอนก็บ่รู้อย่างอ่ะเลยเฟกอนตัวลูตะได้อ่ะตัวเปียสกิลตัวปวยแรงสกิลแต่เฟกอนอ่ะมาตะลูเตียวแท้จังอ่ะดีตะมาพี่รอปวยแรงสกิลช่างเอาเลยบ้างมั้ยไทล่าไทล่าจ้างบีไทล่าจ้างว่ะอีตะกองไม่จ้างมาตะกองไม่จ้างมาเล่นหมดหูมาไอ้ไทล่าไลฟ์บีมาไลฟ์บีมาตะกองอ่ะไลฟ์บีมาไลฟ์บีมาเฮ้เอ้าไทล่าตาบีน้องอ่ะไทล่าจ้างว่ะบูดูก็ไปเลยตีว่ะไทล่าไทล่าไลฟ์บีมาหลุไทล่าตีว่ะตีละอ๋อคุยตัดไลฟ์บีมาอะสุโอ้อะเซซินยาสุไซว่ะอะมาจะไม่ပြောเลยยูรีก็แมวอะเลยจะแมวอะเลยจะแมวอะยูรีก็แมวอะแมวไม่มันไหนเลยทีวายเนี่ยทีวายฟักยูงาๆเพลงโชว์ไว้งาๆบาเลยโหสวัสดีป่ะเอ้ฟักยูกูก็เปลี่ยนไซน์เนี่ยตัวไอ้แกเลยยกมาเอ้กูก็สุไซว่ะอะเซซินยาเซซินเซซินสู้ใส่ว่ะตะลุยมาปิดไล่เลยติงว่ะเอ้ตุ๊ตุ๊ตะยอกปิดไล่อ่ะมาโหลงว่าไม่ติดดีว่ะตะล่ะปาวาปาวา3เนี่ยจะจี้ไปอ่ะมาไม่ตื้อไล่อ่ะทุบไปนะนะแท้ๆเนี่ยยาบียาบียาบีมามาไปปาวามั้ยทําไมจะซ่าไล่ออกมาโอเคโอเคโอเคว่ะตะเปิ้นเลียวตะเปิ้นเลียวล่าออกเนาะอ่ะ ready ขึ้นเปียวเนาะซ่ามั้ยโอเคยาบี ready ยาบีเนาะยาบีโอเคโอเคที่กับบายเอามาหอผิดอ่าไล่ไปแล้ว
来不要吧，不要了没？拿 Canadian， 拿 Canadian， 拿 Canadian。拿 Canadian， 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 拿 Canadian 哦。拿 Canadian， 转转啊，吉勇拿 Canadian， 加啦。转吉勇。加嘞加嘞。OK OK。加嘞加嘞。哎哎哎，喏，我电话呗喏。对，看到哦 ，please。啊？ Canadian 对吧嘞？ Canadian Canadian， 叫做你拿 Canadian 哦。Canadian 哦，来，我拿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 来，来来来，我拿来，我拿来，拿 Canadian， 哦，来不，来不，来来来，老不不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 ，拿 Canadian， 拿 Canadian， 拿 Canadian 哦，拿 Canadian 哦，我等，我等，我等哦。牛牛，你家么好看呢？老老那啥嘞么？老那啥讲服务要变？好，老那外面么？老那啥讲服务？拿 Canadian， 拿 Canadian 哦，拿 Canadian 哦。Canadian Canadian， 拿 Canadian， 拿 Canadian。老不不不弄的哦，你会真没偏看。不不不弄啊，不去啊，老那啥嘞没？去呗，我不做他啊。好，你那啥也讲不不弄呀，比你那老那去呀，你去耶。那老那啥，那老不弄呀，你去真没偏看嘞。我得学皮老没得啦，我马到我了没得，我老那老，咱们我等你还玩了么？这户啊别嘛，这户啊太嘛，耶耶，好的好的。我平常嘛来做 kitchen 呢，我把来烤肉呢嘛。我肯定的呢。我肯定的呢，我不要玩。谁肯定的呀？我刘兰不要来哟 ，please 哥 ，please 哥，叫他的我肯定的就是他的。别，哪个讲？哪个别讲肯定的就来不要嘞？哎。不，我学皮没没标嘞哈，没那么不露老姐的嘞，基本真没别老姐拉标嘞。我肯定的，好嘛，没得没得发卡一样嘛，肯定的变标嘞，没没用了嘛。好，我啥嘞标？你给我叫做你嘛，金融公家的企业，那亏了没有没标啊，兄弟，没有没标啊啦标。公家的也要，我公标比我比要，去啦。啊，这路呢？嗯。没用，太大太大做没用，去太大没用嘞，亏到啥肯定也冇。哦哦，俺那个来的 ，place 个 image 个是的，啊，你个，来来来，没用，俺那来去啦，来啦，俺肯定也我我把嘞，啊，那没得没用呐，诶，没熬蛋，三百五喏，喏蛋喏蛋喏蛋，来来来，冇，俺那来，太大没用嘞，小弟，小弟太大没用嘞，哇，看那，我 image 过来下 ，image 咱们跟那俺那来的，来来来。对，俺是嘞，俺是嘞。shift 都太了，在这亏到零了的了。嗯。来。哎，太了。俺表人呢？俺表人呢？亏到被搞完皮了呢？俺表人呢？好太了，没得。好太了，没得，所以。哎，别，那高龙肯定也没骗人哟，那高龙肯定也没骗人哟，肯定也在搞那啥了。这不肯尼迪，只有肯尼迪啊！他不立马对你啦，搞到我啊！怎么那 Blaze 没花钱的嘛 ？Blaze，MSG， 哦 ，Blaze， 看来那俺那么白讲嘞 ，Shift 都要拉比较好皮话讲，阿嘴。MSG 我认错了。哎呀，冇阿嘴 Shift 干那高，肯尼迪那高偏了，老大，太了。那，怎么阿么肯尼迪？冇阿表呢，亏上啥？阿表没，明天俺那肯尼迪啊，老在那 Blaze 那阿嘞和 Shift 没偏来呢。零年，侬讲零年的了。真的啊！那俺太了，不，亏大，肯尼迪人，最那几样，第一样，肯尼迪人样。最那几样，面里没嘛？太了，零年哦。没用呀，莫 blaze 不用你了。别讲你。别讲你。T1 blaze 也好什么得多啦 ？image 个，哎，你转。叫别搞了，没得必要 shift 吧，还是不买 shift。Yes， 打呗。某某，哦 ，shift 那搞呢 ，Canadian 那搞不买来了，哦，难玩呀，都这么表的，太了这么表的，太了这么表，亏太了。八表要俺皮筋要。这么表，这么表太了得了，这么表得了，俺这东西嘛搞得歪的，这么表亏太了。亏两多台了。
အချက်လည်းမပြေဘူးရောနှစ်ခုဆိုတာမနာဘူးခွေးသားခလေးတွေရံအချက်မပြေခလေးတွေရံသူမလိုက်နိုင်လို့တော့ပြာသွားပြီလေအလောင်းစားဟုတ်ပဲလေဟာတန်တယ်အလောင်းလေးပဲစားဝင်ပြဟိုဘဲကောင်းလေတကယ်ပြော shift နှစ်ကောင်းဆိုပြီးဘဲကောင်းပြန်ပြောရလေကောင်းငါမီဒီမျိုးက shift နှစ်ကောင်းဆိုပြီးလာပြောပါလူလိငါလိမ့်မပေးရအောင်ပါ။အေးလုံးမလုံးလောက်ကွာငါအလောင်းစားဖို့ဆိုပြီးကြော်နေ။အိုးငါပြော shift နှစ်ကောင်ဆိုဘယ်ကောင်လာပြောပါလဲလို့ငါ့ကို။အေးဟိုမိတင်မှာ။အဲငါကတည်းကရှင်မဟုတ်ဘူး။ရှင်လို့လည်းမပြောပါဘူး။မင်းကိုပြောရမဟုတ်ဘူးချီရ။ဟိုဟိုတယောက်ပြောနေတာ blaze ကိုမဟုတ်ဘူးလေ northern လားဘယ်ကောင်လဲမသိဘူး။တီးလို့ထိုင်လာထိုင်လာအတန်လေးအတန်လေး။ဘာတန်းတော့။ကြီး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 နဲ့။တီးလိုက်နာတော့တုတ်ကတူကနေတရ။ဟိုလေဖိချင်းလေးဖိချင်းဆိုမင်းတို့ငါနားနေမှာရမှာလေချီရ။ခရီးရည်နဲ့ပြောမှာပဲရမှာခရီးရည်နဲ့ဝိုင်းနေမှာရမှာဟုတ်ပလေးစကခုနအင်းစ်ကိုအမဒီတက်လိုက်ရမှာအော်ဒီတက်တစ်ဖလားခွေးတာရှိူရှစ်ဘဲခွေးတာလည်းရှစ်ပါအာချင်းမရှစ်လို့ပြောလားခွေးတာတိုင်တာနေရညင်းနေရမြားကျွန်တော်ရှစ်မဟုတ်လို့ပြောနေတာရောချီလာမင်းရှစ်လို့ပြောနေတာခွေးရဲ့ဒီလိုပြောနေရတယ်အလောင်းနာမီပြောအလောင်းအလောင်းလာစားတဲ့ကောင်ကြည်ဦးမယ်အလောင်းလာစားတဲ့ကောင်တိတ်သွားငါအဲ့လောက်ပြောနေအလောင်းသားကကြည်ဦးမယ်ဆိုဟိုအဓိကလူလာရွေးမဖို့မလို့ပဲနေကွာငါဟိုဟက်ချူဟက်ချူလောက်ဦးမှာကွာတလားအဲ့လောက်လုံးဖို့စောင့်နေစောင့်ဘယ်ကောင်လည်းမသိလာပြီးတော့ပဲပို့ပါချက်မပြအီးမေးလ်စာမသိကျွန်တော်ပဲပို့ကွာကြည်ခွေးတာစဆိုင်နော်ဟာစားဝိုက်ငါစားရတဲ့ချီပဲอ๋อดีเทคทีฟแท้ชี้อินทรามิวสิคไลฟ์สเลยตีราชาจินโลอาน้อไม่ตีแต่ฟักยูยานี่อะเจอชี้ป่าววะอารุเลยว้าอะเซซินยงนาเว้ยตะล่ะบลูกองนี่ไม่ตียงนาเว้ยบาเปียวๆยงนาเว้ยตะล่ะเฮ้สวยโถว่ะเดี๋ยวหาเซซินน้อยไม่ตัดมาน้อยหาเซซินน้อยไม่ตัดมาน้อตัดเลยซ่าเดี๋ยวมึงเอาก็ดายเนี่ยน้อยทำไมเล่าผู้ใหญ่ปลาไปฮะต่อไปดรางไม่ยงเน่ดรางไม่ยงเน่บ่าวจีออไม่ยงเน่ยันต่อยามต่อยามอ่ะบายฟันบายอ่ะต่อยามฟายามะฮะนี่ก็ต่อยามล่ะไม่ตัดเน่ชี้เยมาตัดตัดสปีดออกลงไปปิ๊บมาตัดฮัลโหลลูกไม่ดีอ่ะအေးတရားရဘာလို့ကျူအောင်မဆောက်အောင်ဟာပန်တော့ဘယ်ကောင်ကြီးလဲအနိကီနိကီဘယ်ကောင်ကြောင်လည်းမသိဘူးချီရစကားလေးပြောမလို့ဘာလဲမသိဘူးရှော့ရှော့ဒီရှော့ဒီရုံလို့ရလားဟောချီပဲမီးပြောက်သွား Nope What the fuck ထိုင်လာဆောက်ခံကောင်းလို့ဟိုကပန်နာဘယ်လိုလဲပန်နာဟယ်လိုဒီချင်းလုံးနေတယ်လေမသိဘူးလေမဟုတ်ဒီတိုင်းခေါ်ကြည့်လိုက်တာလူဘယ်နှယောက်တိတ်လဲပါညာစားရရလေမြောင်းချီးပဲဘလို့တိတ်ပါတယ်ပလေးစတေးွာ fuck ငါစကားပြောလို့မရဘူးမဟုတ် green ပြော fuck ကျွန်တော် room မှာအော်ထွေးပဲထွေးပဲ SIG နဲ့ပြောပါဘယ်ဘယ်ဆိုင်လန့်စားလာမသိဘူးကြောက်တူတူဘတူတူဘတေးကြတယ်တူတူဘပဲလားဘသူတူတူကျွန်တော်ပြောတာပြပြဖြစ်နိုင်တယ်ဘူရူပါဆိုမဖုန်းဘူးဟိုစက်ကတာစက်ကโอเคကျွန်တော်မဟုတ်တော့ကျွန်တော်ကနေအော် gravy အလူလေးအစကလုံးလေးမရအဲ့ဒါကြောက်တာဒါကြီးပါတယ်ထိုင်တော့ဟုတ်တယ်ဟုတ်ကဲ့ဟုတ်ရောဟယ်လိုလိုပြန်လည်စာကြည့်လို့တယ်ဟယ်လို
ောင်းနေပါဗောဆိုင်လက်โน้งาสักกันเมี้ยๆๆๆๆๆๆๆโหไล่จ๋าว่ะเนาะขณะเนาะงาไซเนจเฉยไว้ว่างาเปียบๆมั้ยขณะนี้นิโอนิโอขณะขณะนิกกี้เยปันดาเยช็อตี้เยโหบดุแลบดุแลก็ไม่ดีไอ้งาหน้ามาเผาว่ะไอ้ตรงกองเนี่ยตะกองมั้ยแต่ละงาก็ไซเลนซ์ว่ะอ่ะโหหลุล่ะทริปเปจนบรูไม่เห็นมึงงาปันดาบดุแลปันดางาตู้เต็มไม่ลงมาจ๋าดิอันน่ะอ่ะปันน่ะเดี๋ยวจะลองอ่ะแคนาเดียนลงไล่ตัวเจ้านี้มากะบีไอ้ตัวไอ้ลงนี่เนี่ยเจ้ามีนะတော့ဟုတ်လေปันดาวมีเนี่ยมินุมินุไม่มีလေปันดาวก็มีเนี่ยปันดาวดูไล่လို့မဟုတ်မဟုတ်ကျွန်တော်ပြောပြမယ်ကျွန်တော်อ่ะကနေဒီယန်ပဲကျွန်တော်ကနေဒီယန်စတိုင်လာကနေဒီယန်ဆိုတပ်ဖို့လို့အနောက်လေဆော့တော့ပဲဒီပါကောနော်ကန်ဒီယန်ငါ shorty မယုံဒါမဲ့ပန်တာလေးပြင်ပြနေတယ်ဆိုအစိုးရတက်ငါ့ကိုဆိုင်းတယ်ဟွာဟွာတလားဟုတ်ဟုတ်ထိုက်တာထိုက်တာနဲ့မဖုံးတယ်ဟုတ်သူကနေဒီယန်လို့ပြောပြဒူဒူကြီးဖြစ်နေလှပြီနော်အဲ့ဒါပါငါ shorty ဖုံးမှာဘာလို့ကျွန်တော်ပန်တာပဲမှန်လည်းမဆိုင်ကျွန်တော်ပါစင်းနဲ့မဟုတ်ဘူးဘာလို့လဲဆိုတော့မင်းဖြစ်နိုင်ဆုံးရှိရောဆိုငါနားမှာဖြောက်ွားမင်းမဲ့လေကျွန်တော်မမြင်ဘူးဘရိုဘာကြီးပြောဘီပြက်နေရဲ့ချီငေါ့လောက်ွားလေချီရဲ့အပေါင်းစကစ်ထားလေတင်းဖြစ်ကောင်းလေဘီလည်းကိုမပြန်သေးဘူးအမီးကချီမပြန်ရမှာလားဖုန်းလိုက်လို့အဲ့ဒီဟိုအဲ့ဒီတွေ့ရအဲ့ဒီတွေ့ကျွန်တော်မီးဟောစိတ်ညစ်တယ်ဒီကောင်းလေးကွာငါ့ကိုစိုင်းလိုက်ွားပါပဲဆိုတော်ပြီတော်ပြီအော်မီးကပေါ်မှာငါဝါတိုက်တော့ပြင်တယ်အိုင်မီရဗျဒီနားလည်းနဲ့ဖျက်ရမှာလည်းနဲ့ကြောက်ဖို့ကောင်းတယ်ဟိုးပေါ်မှာအတက်စကတူမအောင်မရှိဟိုးလာလာမပါတော့ဒီပဲ why ဘာဘာဖြစ်လို့why why ခုံရှင်းအောင်မလားခုံရှင်းရတယ်ပိုကောင်းမလားလို့ထားရတတ်တာလက် no no ဟုတ်တယ်ငါဒီတဲ့တဲ့ဆိုငါမေ့နေလိုက်ကာမှာဒီဘက်မှာလဲထိုင်လာလဲမဟုတ်no noไปวะมีอะไรบ่เปียวะดีเทสดีเว้ยล่ะเนเน่ก้าวล่ะเว้ยตั้วบิ why บ้าเลยงาเล็ดแท้บ้งยกละเหว่างาหน้ามาแอนดีลาจีออนแล้วไม่ดีชื่อเองโกงาเล็ดแท้บ่าวเอ fuck you ยอมไม่ดียอมไม่ personal book เลยยอมคุยตางาละแท้โลทีมงาโอเวลาแท้เหรอเว้ยบนะสักแค่ใจเลยบนะสักแค่ใจเลยไม่เจ็บรู้โลบนะสักแค่ใจเลยว่าน้าๆพี่รู้ตัวงาไม่เนไลกูนิกิโอนิกิโอบ่ละโอเคนิกิเนาะบ่ฮู้บ่ฮู้บ่ฮู้จรมีเดีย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 บ่ไปละเนี่ยเอตระกอดจริงๆเลยนะเตียวมาแชทไปดูเตียวมาแชทไปโอ้จนบ่ดูมาไม่อยู่อ๋องาเล่นแต่บ้องอีเนี่ยชี้เว้ยงาเปล่าพี่ตาเนาะงาเล่นแต่บ้องอีเนาะงาละไล่ชี้ๆเว้ยไม่รู้ยังไม่ดีอ๋องาบ้องอีงาเตยบีชี้งาเตยบีเอาหมดอ่ะเอาไม่ปาละคุยมาตะคุยมาตะชี้กองนี่ชี้บงเนี่ยเตยไว้นี่บดูเตยตัวดาเลยเมนพีเตยไว้เมนพีเตยไว้เตยไว้ใส่เอาดาแม่ตัดตัวยาเนาะพอเราเจี๊ยดอ่ะจนเราเจี๊ยดเราถุยเวเนี่ยตุยอ่ะถุยเวละได้บงอ่ะวะ
တော့ကောင်းနေလားတိတားကြီးကွာချီပဲမဂျင်အောင်တိတားကြီးအဲ့မလားနဲ့လေဒါလေဘုံထဲကွာညရောက်ပြီဘုံဘုံဘုံအာပနာသေးပြီပနာသေးပြီပနာသေးပြီဟမ်မုံနော်ကျွန်တော်မုံနော်တူရင်တူတူတူလားတွေ့တယ်လို့အော်မင်းလားအော်မင်းကတွေ့တွေ့တော့နဲ့တေးသွားလား nice ပေါင်းမပေါရောလားဟောပြန်သေးရောမယ်လေမောသူကြလားကြာကြာဘူးဟောကြာပြီအဲ့ဒါပြီးတော့ပြန်ပြီးတော့ပြန်လားတက်လိုက်ရောလေချီးပဲပေါင်းကဘာလို့လဲအာနာဒါပါလဲ demotionist လား yeah demotionist demotionist yes ဒီထိုင်လာနေမိရခွေးဖြစ်တာပေါ့ဟိုအောင်တက်တော်မဟုတ်ဘူးခုနာနားမအောင် nice ဟိုပွဲကောင်းလိနှစ်ကောင်ပဲကျန်တယ်နှစ်ကောင်ပဲကျန်တယ်လူတက်လို့ရရနှစ်ကောင်ပဲကျန်တယ် what the fuck လူတက်လို့ရရနှစ်ကောင်ပဲကျန်တယ်နော်တက်စီမှာဘုံကြီးနဲ့နော်တက်စီမှာဘုံကြီးနဲ့နော်တက်သေးပြီလားနော်တက်စီမှာဘုံကြီးနဲ့သူသေးပြီမရတော့သူသွားပြီသူသွားပြီသူဘုံမိတဲ့တိမ်မှာသူကိတ်တဲ့တိမ်မှာပဲတေးပါတေးဦးတေးမရောမရောတော့တန်းသေးပြီအော်ဘုံနဲ့ရှောသွားရင်တော့တန်းဆိုးဆက်ဆိုးဆက်တော့တန်းတော့တန်းဆိုးဆက်ပါအာကွာငါ MVP ပဲခွေးသားလေး fuck you ဝေးမပါတော့လားဂိမ်းမပါတော့လားဟုတ်ကဲ့လူလိုက်ကျန်ပေဘူးလူလာချင်ရောက်စီရောအ3ယောက်3ယောက်မထားပါတော့3ယောက်ထားတော်တော်လေးဆိုရလဲမယ် ready ပြင်ပြောနော်ဟာရာဟာပြီးဟာပို့ပြီးတော့ပြီးတော့ဘယ်ပြောလဲဘယ်ပြောလဲရောက်တော့ပြီးတော့အန်နီလာနေကြီးနေကြီးတာတော့ပြီးတာအခဏနဲ့နေကြီးခဏနေကြီးအဲ့ဟာကစ်လိုက်မယ်ကစ်လိုက်မယ်နေကြီးကစ်လိုက်မယ်ဟာနိကိကလိုက်တာမစကကကလိုက်လဲဘုံပြီးခဲ့တာဘလို့နေလဲအဲဖက်ပြီးအဲဘေကောင်လေဘေကောင်လေဂျီယောနာပန်နာလားငါမဟုတ်ဘူးငါပန်နာโอเคပန်နာโอเคပြီးတတ What the fuck ပန်နာချီကိုထိုက်လာခွေးသားမင်းမခေါ်ရအောင်မင်းခေါ်ရအောင်ဟောလဲမဟုတ်အာစာ ready ပြင်ပြော ready ပြင်ပြောဆိုင်နော်ပြန်ငါနဲ့လာတွေ့တာအောက်ကဘုံလိုက်ပြဲလူနဲ့ငါဟိုကစကားပြောနေငါကောက်ဆိုင်လေစနုတ်တချစ်တခေါက်မတက်သေးဘူးဒီအလေးကောင်အောင်ထားပေးထားတယ်ညွှန်ရဲကြီးပဲလေးကောင်တော့ချီးပဲညွှန်ရဲပဲ15ကချီးကူဒီဟိုဟာမကြသေးငါဘွားရပဒီရောသာဘာမှပေါ့နေငါမသိသေးချီရောပါတမောတဲ့ဂိမ်းကိုဗလာချင်းဖွင့်ပြီးဘယ်တော့ပြန်ဆော့ပြမှာလဲအာဝက်ကန်နေမှာတဲ့အဖက်ကယူနော်လဲဖက်ကယူဖက်ကယူတက်စီလုံးနေဟိုလေးရာမိုက်တယ်အော်ဒီမှာပုံးနေရไปกองละมาตะกองมาละกูอ่ะงายังกันกองนี่อ่ะทินละฮะทินละตะกองมาเลยมะละกูอ่ะอติเอามาช็อตดิ The fuck the power power the fuck เลยโอ้ยเอ้หวยปุ๊กจ๋าไว้ไว้กล้วยไว้ကိဖာနေကီဟို
ချေးစုပါရပါရဲ့ bro bro အောင်ဟဲ့အောင်ရတော့ဝါဟောအနိုင်ပါလေဟောလောင်းပြီဗျာအော်ဖီချီအော်ခွေးရှော်ဒီငါပုံးနေလိုက်ပြီးရောချီးပဲဝါလိုက်တာသိတော့ခွေးတာဝါလိုက်တာရှော်ရှော်ဝါခွေးတာမလဲတဲ့ပြင်ငါဟိုမဖြစ်ဝါခွေးကငါဝါလိုက်တာငါအိဖက်ခံလိုက်ရရှော်ဒီကွာချီးကောင်ငါငါကြာအာ what the fuck တဲ့ပြီးတော့ပြန်လဲလာအောင်ငါမိ6မယ်ဗောဝါးဆိုပြီးငေါ့ငေါ့ info လိုက်တယ်ခွေးသားကျွန်တော်အချင်းကဘယ်လိုလဲဆိုကျွန်တော်ကနေဒီယန်ဗျာအဲ့ဒါဟိုကဘယ်သူလဲမသိ sheriff ကြီးကျွန်တော်ကောက်တပ်လိုက်တယ် sheriff ကအဲ့တော့ sheriff ကဘယ် report လို့ရအောင်လဲအေးကျွန်တော်ဖြစ်ပြီးငါ rule တွေရသလားအိမ်မှာကျန်တာဒါပါဗျာ2ယောက်လား3ယောက်လားမသိဘူးရမ်းကြည့်နေအဲ့ဒါကျွန်တော်ကထွက်သွားပြီးတော့ပြန်လာတော့အကတ်တည်နေအဲ့မှာကျွန်တော်လိုက်ပြီးယူယူယူပြစ်ကုန်ပြီ short hit တလွင်ကြည့်ပဲခွေးတောင်စားငါ့ကိုပြောရအောင်မို့စကားနည်းနည်းပြောပြီးမှအင်ဖက်လိုက်အောင်မို့ခွေးတာမဟုတ်မဟုတ်မဟုတ်ကျွန်တော်လူရှာနေတဲ့ brute ဒီတိုင်းတွေ့ရမှာဆိုတော့ကျွန်တော်ဘောမှာအလောင်းတော်တော်ကြီးပြစ်ထားတာအားကြောင့်မို့လို့ကျွန်တော်တန်ခွေးကကဲရဆိုစိုက်နော်အာငါကောင်းတဲ့ brute မကြသေးဘူးပုံးတဲ့ brute လောက်ပြန်ထပ်ပုံးခိုင်းနေငါ့ကိုထပ်ပုံးခိုင်းနေငါ့ကိုထပ်ပုံးခိုင်းနေရှော်ရင်ငါ့ကိုထပ်ပုံးခိုင်းနေဂိမ်းကငါ snoop ပဲချီးပဲshorty အစတူဘယ်ငါပုံးခိုင်းလဲမာကြီးမနာငါပုံးလို့ရမလားခဏလေး10အဲ့မှာမရဘူးကိုရတယ်8 9 6 5 4 3 2 3ည4ညီမပုံးလို့ရတာမသိဘူးအော်အဲ့ဆိုမင်းနဲ့တယောက်ပါခဏပေးကြည့်မင်းပုံးလို့ရအောင်ရှိလားပုံးလို့ရအောင်မရှိဟိုအေးတပိနာမသွားပုံးလေတပိနာမသွားပုံးလေနမိပေါ်နေအော်ဟေးခုကောကိလိုက်ရှော်ဒီပြေခုကောကိလိုက်ရှော်ဒီနော်တန်ကိလိုက်ပြေနော်တန်ကိလိုက်ကိလာမို့လို့အကောင်ပုံးလို့ရလေနော်တန်ရှော်ဒီနော်တန်ထဲထဲမှာပြေနော်တန်ချိမောအပြေရှော်ဒီငါပြောနေရဲ့ပြေကိလာမို့ချုံမောက်ထဲမှာအကောင်ပေးချင်းလို့လည်းမဟုတ်ကိလာပဲဝင်ပုံးလို့ရလေချိတာကိလာပဲဝင်ပုံးလို့ရလေမဟုတ်ပေးချင်းနဲ့ပုံးလို့ရခေါင်းတော့ကျွန်တော်ပုံးလို့ရဖီဂျင်ချီတာဖီဂျင်ဆိုတော့အိမ်ဖက်လုံးမှာလေပြီးလေရတော့ပြပုတ်လိုက်တယ်တော့ပြပုတ်လိုက်အဲရမင်းဒီမှာနေမလားမင်းပြပပြမလားနောသာတော့ပုတ်ရောရှော်တီနောသာတော့ပုတ်ရှော်တီအရှော်တီနောသာတော့ပုတ်လို့အချီးအဲခွင်းတော့တန်အဖီဂျင်ရောနောသာဖီဂျင်ဖီဂျင်လေဟောရှော်တီတကယ်သိကြတာဟိုကဖီဂျင်ကဟိုကပုံးလို့ရတာဟမ် yes yes ပြည်ချင်းအဲ့ဒါတော့ not them people များအေးအေးအေးဟိုလေမွန်လေမွန်လောင်းတေးပါဖြစ်တာဘာတောင်းတေးပါဖြစ်ရှစ်ဖန်တက်ပြန်ပြီလားအေးဟိုအလေးပါဘိုက်ဟိုဝင်ပါလောင်းလောင်းပုန်းနေလားဝင်ပါတေးနေနေနေတလောင်းနေတလောင်းနားဆိုအဆုံးနှောင်းတော့တူတေးရနေမယ်ဘရူတွေ့လဲလေမွန်ငါအောင်တော့ရောက်လာတာဟိုဟာရှိရဲမင်းတော့ဖြစ်ကုန်ပြီအေးမင်းပဲရှိဟာခွေးသားချင်းဝင်တော့တန်းရင်တော့အဲ့တော့နှစ်ယောက်ပဲပြောင်းနေရ MS နဲ့ပန်တာအဲ့တော့ MS ကကွတာမင်းကလာလေခွေးရအဲ့ဟာ Northern မော်လား MS ကြီး Northern ကပုံမွားလေခွေးတောင်းစားရ Northern အထက်ဟောချက်လက်မပြေဘူးအဲ့ထွက်ပဲတူပုံနေရလေအာအဲ့ Gion နဲ့ပန်တာပြောပါအောင်ဟမ်ဒါနေလို့ရှိပါလေချက်ပြောနေ Gion ကျွန်တော်နားလေးမှာကဲငါနေလို့ရှိပါလေအာဖန်တာဖန်တာနဲ့ယူနေ Okay ဖန်တာဗောဖန်တာဘာမှပြောပဲဗောဖန်တာဗောအီးမေးလ်မြူခံတာအေးဖန်တာအမြုခံတာမသိနော်ဘယ်ကိုမြုခံတာဖန်တာအမြုခံတာရထင်းနေဘာလဲမပြောပဲကောက်ဖို့ဘောဖန်တာကုလက်ပါအဲ့ဒါ email ပဲရမသိဘူးအမမတော့ not down ပြီးဟောဘာလို့ skip ထားကြတာလေဟောချက်လက်မပြေကြအောင်ချက်လက်မပြေဘုံဘာလဲ skip ထားကြတယ်ကျွန်တော်ဖန်တာဘုံထားအဲ့ဒါဖက်ကွန်ဘာဖက်ကွန်ဘာချီးပဲချီးတော့မရအပြေပြေhello မနော်မနှစ်ကောင်ပါတယ်လားငါတင်တော့လောင်းတော့ပြူကြမှာဒီမျက်စိတားလေးပြနေshit လိုက်နေ ကတိလေးခွေးသားလေး
ခုညီမများသေးလားโอเคအတက်စမလို့တော့ငါရှောက်ကြည့်တော့မယ်တက်တော့အချိန်ကြာတက်တော့မယ်ပြီးတော့ဟာလေရပန်ပန်နာဝင်လိုက်တော့ပန်နာကလာတက်ဖို့လုပ်နေပန်နာเอ๊ะปรุเตวะดูดีวะไทไทไทดาวฟิกก่อนมาโนตันตีวะโนตันโมงางาขอเอาลูกได้ฉี่แหงางามีติ้งขอเอาดิปั่นปั่นปั่นเอาบ่ปั่นน่ะปั่นน่ะปั่นน่ะสู้ดิงาหน้าลาเนี่ยโมไม้เอวะงาตีอย่างไม่ตีอย่างมีงาหน้าลาอย่างงาหน้าลาไม่ยอมပန်ပန်တော့ကွာဟိုမီတီမီနိုကြီးမှာငါ့ကိုဘယ်သွားညာသွားနေငါ့ကိုလိုက်နေရကွာသလားပြီးလက်ပြီးရောမှာငါမတက်ရင်မှာငါစီငါစီထိုင်ထိုင်ပြီးတာသလားအဲ့ဒါအဲ့ဒါလည်းငါမီတီခေါ်လိုက်တာအဲ့မှာနော်ရင်းတည်နေဘာလို့ဘာမှမပြောဖုန်းနေရတယ်ချီငါပန်တော့ဖုန်းပြီးရောသူဘာမှမပြောဖုန်းနေရရှော့တီလို့ထင်တယ်နော်နောက်ဆုံးနော်တန်နဲ့အဲ့လိုင်ဘရီဘာလို့ပြလိုက်တယ်တဲ့လားကျွန်တော်ပေါ့အရင်ဆုံးပန်တာကိုဖုန်းလိုက်ပြီးမှ shorty ဖုန်းမှုအရင်ဆုံးပန်တာကိုဖုန်းချီးပဲဟုတ်အခုက northern တည်နေရလीဟာပြီးကျွန်တော် library ရဲ့မှာလေးပါဆိုင်တော့ northern နဲ့အော်မို့ email အဲ့လိုလည်းငါ email ကိုဖုန်းပြီးချီး shorty မဖုန်းတော့ကြည့်တော့ blue skip ပြန်ပြီလေခွေးပဲကျွန်တော်ဖုန်းတာ triple နဲ့ကျွန်တော်ဖုန်းတာလာဟော time skip နေတယ်ချီးပဲကွာအဲ့ဒါကျွန်တော်နဲ့ triple ပဲอ๋อฉี่เว้ยซะมากระซาตะแต่ตัวงาขึ้นไปกว่าฉี่บายลงมาแล้วไม่ป่วยอ่ะยังจ๋าเลยทายดาสกินเนี่ยโหว่าเลยฟักกิ้งโฟมาเหมือนซะอ๋อลอลအချက်လည်းမပြေသလားပန်တာမဖို့ fucking image ကမဟုတ်ကျွန်တော်စကီလို့ရတယ်စကီလို့ရတယ်ချက်လည်းမပြေကျွန်တော်ဟုတ်တယ်ပြီးတယ် sorry တိတာကြီးပါလေဟိုကောက်တက်ပါလားဟိုပန်တာနဲ့ဟိုဂျင်ယွန်တိတာကြီးကိုမဟုတ်လေစကီလို့မရရင်လေအေး image ချက်မပြေသလား fuck you image fuck you အားသောသည်ပဲအဲ့ဒါကွာမင်းမဲ့တော့တော်အောင်လားအီးမစ်ဟုတ်တယ်ကျွန်တော်နားတိတာယူအဲ့တော့ကြက်မပြေလို့လားဟောလေလုံနေရကျွန်တော်ဘာလဲအဝေးလို့ပြောလည်းမရဘူးညို့တော့ရောတကယ်တိတာကြီးအတောင်ငါပြောဂျိုးပန်တော့ဗုတ်လိုက်ဆိုရလဲဟိုဘာလဲသူကသူကလည်းကောက်စကစ်တာတိရဲ့ကွာချီးပဲဟိုကောက်တက်လိုက်ပါလားအဲ့ဆိုလဲနောက်ဟိုဖြစ်တဲ့ချိန်ကြရင်လဲမတက်ဘူးအထိုင်ပြီးနေအဲ့နောက်ဆုံးတေးပါ shorty တေးပါလားပြကောင်တေးပါ image တူတေးပါနေတန်နဲ့ခွေတာတေးရောင်းမင်းကြည့်အောင်မမနေရောင်းအစားမလားဝေးထိုင်လာပြောက်ပါတော့ထိုင်လာမလားတော့တင်လာတယ်ဒီမှာအဲ့ထိုင်လာမပါတော့ရထိုင်လာမပါတော့ရထိုင်လာကမသိဘူးကဲยาอีมิสโอ้ยดิบะมาหมดอ่ะอันนี้ได้เต็มมั้ยเนาะบาเปียวอันนี้เบยคุยปุ๊กจ๋าว่ะอ่ะอ๋อ Andy ก็บายลงนี่มาแล้วไม่ดีเซ็งแน่ล่ะจ้ะว่ะฉี่บายเปียวพี่บายลงว่ะแล้วไม่ดีฟิชเนี่ยดีกว่าเปียวนะဟာတော်ပြီချီရနားပြီအီးမေးလ်ဘာပြောတာပြောသွားမှလည်းမသိဘူးသိသွားတယ်အဲ့လို travel တက်ပြီးတော့အောက်ကိုသိသွားတာကွာ remedy မဟုတ် travel မှန်သွားပြီလို့မှန်သွားပြီမဟုတ်ဘူး travel ရူတီဟာဟာ Andy ကိုပြောပြီ Andy ကဟာဘူးကဘရောပါတယ်
စဉ်းစားကြည့်လေရုံးရတာဖာပြီးဘာကြီးရောဘာကြီးရောဟုတ်ဆင်းစနိုက်ပါတယ်ဆင်းစနိုက်ပါတယ်အမအီးမေးလ်ကတော့ပြည်တယ်အီးမေးလ်အဲ့ဒါအီးမေးလ်ကဘယ်လိုအီးမေးလ်ဆေးရဟာဟာဟာအစ်တောင်းစီမလို့ဆင်းစနိုက်ပါလိုက်ခါယူခါကြလိုက်တယ်ဗျာအေးဆင်းစနိုက်ပါအန်အန်ဒီဆင်းစနိုက်တယ်ပြောတယ်好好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 好အန်ဒီကရှစ်မော်ဒယ်လားဗီဂျင်နတီနားလေလားဗီဂျင်နတီကဘာလဲဆိုတာနားလေလားနားလေပါလေပြောကြည့်အဲဆိုရင်နေနေရှိတယ်ပျက်တတ်လို့ရတယ်ပျက်တတ်လို့ရတယ်ဟိုဗီဂျင်နတီနော်ဗီဂျင်နတီရဲ့အဓိပ္ပာယ်သိလားသိသူကကြိုက်တယ်လို့တတ်လို့ရတယ်ဒါမဲ့သူကတကိန်းမှာတခါအစိတ်တူလာပြီချီးပဲနေပါလေအဲ့ဒါပဲအဲ့ရိုးပဲမလားအင်းနဲ့ငါသာတကြောစင်ရစောက်ဟိုပါစင်နဲ့ကော့ဖို့ခွားရီဒီရလုံနေရလေးပဲကော့ကိုတက်ချင်တော့တက်တယ်ဘာဘာဟိုကဘာလော့ဂျစ်မှမရှိဘာလို့တက်လဲအောင်မသိဘူးသလားတက်ချင်လို့တက်တယ်စောင်းရင်ကောင်းပြပဲအမမပုံးရှိနေမလာမလာရှိကျွန်တော်တိဘလူးပဲအနေတော့ဒီဘာကြီးအဲကြောက်ကဗီဂျီလန်ဒီတလို့ပြောပါပဲကြောက်ကကျွန်တော်တက်လိုက်တိုင်လာရှိတယ်ရှိတယ်နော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 ်ပုံပုံးကြီးပုံးကြီးငါငါစီမှာလို့ဟုတ်တယ်မခင်ဗျားကိုနော်တန်ပေးသွားတာအေးမဟုတ်ငါမှမဟုတ်ဟောပေးလိုက်တာဒီနေ့ငါစီကိုရောက်ခဲ့တာဘောကဘာလို့ဟာဘယ်နဲ့ဆိုင်ရလဲမသိဘူးငါဘောကငါလက်တယ်ကိုရောက်ခဲ့တာငါနာမတူဒီဘောကဘွားကနေပေါ်လာတာအဲ့ညမှာဖြစ်တယ်ရောအခု300ရှိအာ trip ain နာမှာအများကြီးပဲအဲ့ silence ခံရတာလားစကားမပြောရလား silence တင်နေ hello နာစကားမပြောရဟုတ်တယ်တော့တယ်ဟုတ်ဘူးငါလက်တွေဘုံရောက်လာတော့ငါ live ပြီးပြန်ပြီးတော့အဲ့မတော့တော့ကျွန်တော်နာဝေးဖုန်းယူလိုက်ကျွန်တော် fishing landing shout တက်ကြည့်လိုက်တာ andy man ထင်လို့那种啊 try 我背了。那不对不对 ,try 我那么低。哦金阳那么低。Information, 就能直接来的。哦 ,nice, 金阳风不对金阳这样的 ,nice。啊 ,baby, 啊 ,baby。啊 ,why say go, so, flying, 我们 ,guru, 我们没那么低我都没有我们那么低我告诉你走啊。
နှစ်ခါရှိပြီလို့ဖြစ်နေရငါဟိုဘာလဲသူကသူကဟိုဘာလဲဓာတ်ကိုတတ်တော့ဘာပဲဖြစ်ဖြစ်အဲ့လိုမဟုတ်ဘူးကိုကဘိုးကဘာမှမသိပဲကောက်တက်လိုက်တာ shift ကြတော့လည်းအဲ့လိုမျိုးပဲ shift ကြတော့လည်းအချင်းချင်းကောက်တက်နေကြတာနာတာကင်းဆိုငါ stream အစ်တင်လာမယ်ဟိုနည်းနည်းကဖေး1ပြန်ကစားမယ်ဟိုဒီနေ့ဘယ်လောက်လဲအခုသတိစော်ရဲ့ဒီဘက်ပြီဒီဘက်ပြီတော့ကစားမယ်တကယ်အပေါ်နေဥမာဝတ်တူထင်သွားတဲ့ပုံစံအပေါ်နေဟိုအားပြုတ်ကြလာတယ်အဲ့ဒါငါပဲလောက်တာငါမတကြီးရက်နေရယ်ဆိုတော့အမငါနဲ့သူနဲ့နေရကောင်ငါပဲရှိအဲ့တော့ကောက်တက်လိုက်တယ်ဒါပေမဲ့စဉ်းစားကြည့်ကွာဟိုငါသူ့ row ပြန်ပြီးတော့သူက row တီလာဆိုတော့မတီဘူးတဲ့ဟုတ်လားတော့သူကဟိုသူ့ကိုသူ shift ထင်နေရဟိုမှန်သွားရင်သူမတီဘူးကွာမှားမှသူတီမထင်နေရဟုတ်လားဆိုတော့အမဘရိုကမသိပဲနဲ့ရှောက်တက်နေရအဲ့လိုကြီးအားကြောင့်အလွယ်ဆိုတော့တမ်းမချင်နေရဆိုတော့တမ်းဟုတ်တယ်ဟိုငါဘရိုကမသိရဲ့ဆိုင်လမောတပည့်စကားမပြောနဲ့ဟုတ်ဆိုမလို့တပည့်ပါအဲ့ဒီအဲ့လိုမျိုးဒါမှမပြောပဲဆိုရင်ဖိုးလိုက်ကျွန်တော်ထင်ဖိုးလာတော့တမ်းမတိုင်းမအာခန္ဓာအခုကအလောင်းတွေ့ရလားပန်တာအာရဲ့အလောင်းတွေ့ကျွန်တော်တွေ့ရအာထိုင်လာအာကျွန်တော်ဖီဂျီလန်ဒီအန်ဒီကိုကျွန်တော်ပထမဆုံးတက်တာလေးဖြစ်လို့ဒါမဲ့ထိုင်လာလူတက်တာတွေ့လားဆိုဖီဂျီလန်ဒီသူလူတက်တာတွေ့လားအလောင်းမဟုတ်ဘူးလေလူတက်တာကျွန်တော်ရှိတဲ့အာဆိုထိုင်လာကိုယုံလို့ရတယ်အဲအန်ဒီကိုတက်တာဖီဂျီလန်အာရှော်ဒီဆိုရောကျွန်တော်ကမီဒီယံကျွန်တော်ဂိုးစတင်နေရငါအဗန်ဂျာဟိုနော်တန်တော့တမန်တင်တယ်။တော့ demolition လေးလား။ဒေါ်တင်။အော်တို့ဖြစ်လောက်မယ်ကော။ဟုတ်လား။နောက်တို့ဖြစ်လောက်မယ်။ဒီဖြစ်နေမှာ။အဲတိုင်လာပဲပို့လိုက်ပါ။ No ထိုင်လာလူတက်တာတွေ့ရဆို။အကွာဘုံနဲ့တင်နေမှာမဟုတ်လား။မဟုတ်လူအသေးနေ။အဖက်ကွန်ဖြစ်ဖြစ်လောက်မယ်။စကစ်တဲ့ကောင်ပါအာဖက်ကွန်ပဲ။အမောကအဲ့ဆိုရင် fuck ထိုင်လာတင်ဝိုင်း fuck ချီတော့မောဝိုင်းကျွန်တော်ပြောမယ်တက်တယ်ကြာဟိုကဘုံနဲ့တရား2ယောက်တော့ထက်အလောင်း2ယောက်ပေါ့ဟာမှားသွားပြီလောင်းကြည့်ရဲဟာမှားသွားပြီငါမေ့ရောမှားသွားပြီအဲ့ဆိုဘာတူလဲမဟုတ်ကျွန်တော်ကလောင်းမြင်ရတဲ့ဟာပါဆိုပရာအကိုကဆို ghost ဘယ်တော့မှရှိတယ်ပြောဟမ်ကြည့်လိုက်မယ်ကြည့်လိုက်မယ်လို့ခဏတူကြည့်ရဲဆိုငါနားမလားငါနားမလားလေအဝေးမှာပြောအဝေးမှာနေအဝေးမှာနေအေးပြောโอเคအဝေးမှာနေကြည့်6ကို3လောင်းเออยงๆๆได้ละละเอาละตั๊วๆไปออกมาโพเลยอ่ะตีใจเนาะตีใจเนาะมันตันเนี่ยมันตีอ่ะโปรโปรแล้วไม่ตีชีวะแล่นออกแล้วชอเนาะเต้คลิปเรายงมั้ยเนาะไม่หรอกไม่รู้ก็ตียงอยู่โหโหมชงมาก็เลยจอกดิชี้แหละだแม้ไอ้เรากูยงมาไปยังย่าออกมาเนาะเต้เนาะเต้မင်းပါမင်းပါဘူးပါမင်းတို့ပြောပြဟုတ်ပြောလို့ဟုတ်လားကျွန်တော်တို့တည်းမဟုတ်ဘူးမင်းတို့ပြောလိုက်ဘူးပဲပြောလိုက်ဘယ်လိုနားရအောင်ဗောအောင်ဗောတေးကြရောတေးကြရောမင်းဒူဒူဆိုလဲပုတ်ပြီးရောဘာလဲတိလားလူတက်ကောင်မရှိရင်ဟိုလေဒူဒူက sorry အဲ့ရတယ်ဒူဒူကရှုံးဝင်ပါဆိုကုစင်နဲ့နိုင်သွားလို့ခွိတာရဟုတ်တယ်อ่าซออ่ะซอชอรี่ผมหมดทําไม่ทาบ่มาเมนเอาจ๊อทาจ๊อทาให้ถูกหมดฉิกองบ่ไทดามาบ่เลยอ่ะแล้วซื่อไทดามาบ่เลยอ่ะเดี๋ยวไปแต่มาดูรู้ตาย่อเลยโอเคไทล่าไทล่าบ่มาไทล่าตะเกยมาว่ะล่ะเว้ยโหอ่ะชริฟกูตั้วตัดดิไมค์ดาบ่เนาะเอ้กังก้องเนี่ย2ล้านไม่ตีโหลกังก้องเนี่ย3ล้านไม่ตีว่ะไมค์2ล้านตีอูมั้ยเออมาเปียจ้ะเราเราออกมาไล่ล่ะดับเบิ้ลเกมโหดีมากเลยเบลหลุมาก6รอบไปทีซะฉันเอาช่ออ่ะดีเว้ยนอกซองกะซาออกมั้ยดีเว้ยพี่งาว่ะดีเว้ยนอกซองกะซาออกมั้ยเนาะดีเว้ยพี่งาว่ะเกมเปียงบ่รู้นอกซองกะซาออกมั้ยดีเว้ย Yes yes okay ว่ะอะติกะซาจินล่ะ Trick or treat แหละไอ้โห Trick or treat งาแล้วไม่ติบายแล้วไม่ติกะซาจินล่ะเออซอดจิใส่เนาะ3 2 1บงငါဗန်ပါရဟူးဟူးဝါဟာဟာ
ฮัลโหลฮัลโหลบรูชิเลยเบรีรู้บ่าวกูงานนี้รู้ยงานนี้ยงานนี้งานนี้ฉิดาฮัลโหลฮัลโหลงานนี้มิงลาบางานนี้เฮ้ยทําเผื่อวะทําเผื่อวะ what the fuck อีทําเผื่อวะเอ๊ะๆตีไว้แอนดี้แอนด์ fucking แอนดี้ครับเอ้ยๆๆๆงาชิมางาชิมางาชิมาแอนดี้หัวตอกว่ะแอนดี้เบงก็เลยไม่ตอกว่ะงาชิมาฮัลโหลจ๋าล่ะแวมไพร์อ่ะแวมไพร์ป่าเลยตายดุแวมไพร์ป่าเลยโอ้มาตีเย้ตีเย้โอ้ตีเย้ตีเย้เซมว่าตีเย้ what the fuck ฮัลโหลจ๋าล่ะฮะเอ้ยแอนดี้แอนดี้ตีเย้แอนดี้ตีเย้แอนดี้ตีเย้ no เอาตีบีเอาตีบีตีเย้ตีเย่ๆลาดิไทยลาไทยลาโนโอเคครับอ๋อบลูตะแหละบลูตะแหละเอ้ยหวยอะหวยจังคิงคอนเนี่ยโทรมาอย่างเงี้ยไอ้คนนี้อ๋อโอเคๆๆๆไนซ์ไนซ์อ้าวอะลองเนี่ยอเมียนถอดนี่มาล่ะ what the fuck ฮะบลัมมูนเนี่ยชีไปชีไปเอ้ยถอดไปถอดไปถอดละอ๋อเปลี่ยนตีไว้ไนซ์ไนซ์เปลี่ยนได้สวอร์มซ่องนี่ยาอ๋อแล้วก็ตีอ๋อเอ๊ะไทยลาเย่ไทยลาเย่ตีมั้ยตีมั้ยOh my god. เปลี่ยนท่อลาเปลี่ยนบีชี้เดมาเตียวตีออกมาเตียวตีออกมาวันนั้นก็เอ๊ะเอ๊ะโหกองทงกองตีว่ะล่ะปี้ปี้ปี้เอาตีเยดิอย่าอีเวอ๋อไว้ดิอ่ะเอ้แอนดี้งายลาวลีเอ้แนโมเอ้งายลาวลีดิลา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 ไล่ไล่ลาต่อต่อๆตามไป let's go let's go ไอ้ลองนี่ไล่ชาไล่ชากองนี่ไล่ชากองนี่บ่มาเลยตัวไล่ชาไอ้กองนี่บ่มาเลยไอ้กองนี่บ่มาเลยเอ๊ะชมว่าละเอ้ยนายว่าละฮะฉี่เว้ยคุยอีมิสงาบันบายอ่ะงาเมนูอ่ะเมนูอ่ะลองนี่ผิวไล่ไล่ชามาคุยตายตีจาไล่ไล่ไม่ชาจังหวะไล่ได้ตัดอ่ะต่อๆๆนะต่อจริงนะฮะโอเคทีเดียวแล้วดีๆๆซอปูไม่ได้โหโหใส่แต่ไอ้บาเลเวทเรทินกรีนินแต่อ่ะเรดี้ขึ้นแล้วเนาะนี่ดูดูเช็ดตัดเลยอ่ะทีเบคฟักยูอะวิลเลจเจอร์ชิทhorror game ဆိုတော့ကစားရယ်ကစားရယ်ငါဒီနေ့စိတ်မပါလို့ငါဆောလာအေး fuck ငါခရင်မိုင်းတက်ကောင်းလေးကိုချခရင်ကငါဆက်ခဲ့တော့ခရင်ကငါဆက်ခဲ့တော့ဟုတ်တယ်ဟုတ်တယ်အာနော်တန်လိုက်လာပြီနော်အဲဘယ်ကောင်ဟိုလဲเออชินนี่มะสู้เนี่ยมะสู้เนี่ยดาพิจินโนเป้ไถ่ดาดาพิจินโนเป้มะสู้เนี่ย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 พิจินโนမျိုးเป้ดาฉิเว้ย4นาทีออกจันเนคิโยชิฮัลโหลฮัลโหลคิโยชิอ่ะงาจ้าวุโลเดอะวาตาร์แท้เดียวล่ะอีมอีมิสงาลุนเนเนสู้ยอมมียอมอ่ะล่ะยังไงโอเคๆอ่ะอะตัวนี้ว่าอกอนไลน์ก็คิงก็อยู่ทูเนาะแต่ว่ามิดวิลเลจอ่ะบอกว่าแวมไพร์ก็เลยเปียงาไลฟ์เปียงก็ผิดไปมั้ยแวมไพร์ล่ะวิลเลจอ่ะโอเคๆแวมไพร์ก็เลยงาไลฟ์กว่าลงไปมั้ยไลฟ์เปียงได้มั้ยล่ะโคกองนี่โอ้ยดีมาๆซุเปียงแล้วตัวเทสลงตัวโหกูต้องจ่ายฟักฟักพี่พี่ไปมาลาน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 เนี่ยแล้วน้องแตงตุ้ยเลยน้องแตงหัวล่ะเฮ้ยน้องแตงไหวน้องแตงน้องแตงพี่ก็ตีว่าเลยไอ้มิสก็ตีว่าไอ้มิสก็ตุ้ยส่งท้ายเด็กก่อน
啊，我对我嘞个，姐，不叫个，啊，我你弄你要走，我一边对我一边，哈哈哈哈，咦，老李老李，咦，我刘哥你那你那微信也对的哦，微信对的啦，来来来，来抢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 ，来来，嘿嘿嘿，有没有不骂你哟？好，我话你，眼对一撇话一样，我眼对一撇话，没得不骂你哟，没得话不骂你。让我被兵骂了呀！我弄眼里，好眼里被毛死的。哎，啥个东的别进来，发，别让我进来呀！好，来我了，凶我了。耶！咦，我刚刚那分发呀，别用。啥子？一米拉近了，大妹，啊，给你们标那么多。Nice，我标没弄啊，谁？狙击。哒哒，GG，哒哒哒哒，GG。Okay， 所以我 stream 这里变了个咩？哦，罢了。stream 嘛，比较搞咩？那 cafe， 那 cafe 啊，刚刚忙不啦 ？stream 嘛 ，life 啊，不刚忙啦。那 cafe 变多几个 ？Right， 叫 fuck you know。Okay， 所以，不多呀。ชีวิตจ้ะนะงาอินเทอร์เน็ตแคฟเฟ่ถ่ายถ่องไปจริงๆนะ